ဖြစ်တဲ့သာသနာဘုံတို့ဝင်ရောက်ပြီးရှင်ရပြုလာတဲ့ယဟန်ဟာသာသနာဘုံတို့ရောက်ရှိလာတဲ့အချိန်ခါမဖြစ်နေလေညကပြောခဲ့သလိုပဲနော်ကာမေတုဒိဗ္ဗသာရကောအဘိဇာလူကာမေတုဒိဗ္ဗသာရကောစသဖြင့်ဘုရားရှင်ဟောတော်မူတဲ့အတိုင်း အယုံငါဘကမ္မဂုဏ်တရားတွေအပေါ်၌လူလတ်တတ်မဲ့အဘိဇာတရားတွေကလည်းသိအာကောင်းတယ်။အယုံငါဘကမ္မဂုဏ်တရားတွေအပေါ်၌ရတ္တမေမောနေတဲ့တဏှာတရားတွေကလည်းသိအာကောင်းတယ်။ဒေါသကလည်းသိကြည်ရတယ်။သူတော်ဘာတွေကိုပျက်စီးအောင်ဖြည့်စီးခြင်းနဲ့စိတ်တဲ့တေကလူရဲ့စိတ်အစဉ်မှလွှမ်းမိုးပြီးတည်ရှိနေတယ်။ကမ္မထအယုံတွေကလည်း ကမ္မထအယုံကိုအမှတ်ရတတ်တဲ့တတိတွေကလည်းပျောက်ပြည့်နေတယ်။ဝိပဿနာပဲရောက်နေခဲ့ရင်လည်းဝိပဿနာဉာဏ်ရဲ့အရှုကအယုံဖြစ်တဲ့ယုံထံဓမ္မသင်္ခါရတရားတွေအနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုထွန်းထွန်းသိနေတဲ့သံသေးဉာဏ်တွေကလည်းကင်းမဲ့ဒီပြန်တဲ့ဒါရီလဆိုမကသေးဘူး ဒီနေ့တဲ့စိတ်ထားမျိုးမရှိဘူး။ဘာဂတိနိရိယသူရဲ့အင်းဒီကိုကြည့်လိုက်ရင်လောဘဖြစ်မှန်းမေးလူတွေကလည်းကုန်းနဲ့သိနိုင်အောင်အလုံးပေါ်လွင်ထင်ရှားတယ်။ဒေါသဖြစ်တာကိုလည်းမေးလူတွေကပေါ်ပေါ်လွင်လွင်နဲ့သိရှိနေနိုင်တယ်။မာမနဣဒံမစ္စရိယာဖြစ်နေတယ်ကိုလည်းမေးကလှမ်းကြည့်ရင်ပေါ်ပေါ်လွင်လွင်ကြီးကိုသိနိုင်တဲ့အင်းဒီတိတ်္ခါတွေကရှိနေပြန်တယ်။ဒီလိုပုဂ္ဂိုလ်မျိုးက
Vidago, Yabada, Vidago, Vinda, Vidago. Imeza, Vigawe, dear Agudla, Vidago, Abri, Deda, Nirogani, Sadi, Vashing of Hojata. Tingla, don't go up, Yogi, on both on Vinida, Yadiga, the Chadiari, and Pumba, who come up, we did. Ayongaba kamagundiya dehe padabi janji siku nede wite. Yabada wite tandwa nego kyesi yon kyesi kimelo sitega janji siku nede yabada wite. Wihinda wite. Tarawa nego dike kyesi yonu malagu nandali siya duka yawa on ajong piyala chende janji siku nede wite. Eri wite domba ka. Yan Dabako, Momia the Woody Jeffy, Tanabondo, we of Visham, you landed Yando Dabako, Tingala don't boato, Yoshi composed of many Jeffy today. Penedo, Yana Brita did the Woboga, Nabanga Lutato, eh? Bawidel, eh? Bawidel. That is very Egyptian, Tingala don't boago, Yoko, both of many in the Yaga. Come up with any event. Never got Balu's Yaga city there. On that way, Balu and Mentami, Balu and Men. Maybe you see why you long and have to be Bali Low and Mesa in the Dino Janji Sigumuria, but we did it. Come up with the Queen of Yard, Vido and said, I told you, Mother, having the Queen at Lava Yard. And about we did. Any tingle at home, boy, when Yoshi did the digama with it, dig up, also made it in Tetan. Yabada with it, we in the witness, we did dig up, also made it in Tetan, David and Piersinga. Any wind that they go, Chungis, it did, Chinzingo, what does in it at work? He may some big away, dear Agudala, with the Gagua, Abri, the Dani Rosani. The Agudala, we did, the Adumba, and Bema Dwabido, a joint a jam machine goes on Chongin Dwatle. Sadunduwa, the Nibata Nidu, Dobre Dida, Zeta, the Wihara Dog,
อนิเมยตวัตตมะเด็งภาวยะโตตะนิปะตะ 4 อนิเมยตตมาติโกปัญญะอัจฉุญญิแก่เมสวยินแลดิอกุศลวิเดตยาติชุญญิตวนเนเดอนิเมยตตมาติโกปัญญะเนจิหาแลตริปิรันตยา 4 อาจารย์เนี่ยเนี่ยตัวตัวโยนันธรรมติงคาระเตียรุเยผิดผิดเปลี่ยนนี้เนี่ยตัวโกจิปิอนิจจ์ผิดๆเปลี่ยนๆเปลี่ยนอนิจจ์ขันธ์เนี่ยเนี่ยตัวโกจิปิทุกข์ไม่เปลี่ยนซิเป้อเจ็งแก่อไคมานิตระอัพเพียีเนี่ยอัตตมุเนี่ยตัวโกจิปิแล้วอนัตตะแล้วดีโลอนิจจ์ทุกข์อนัตตะลักษณะยังต้องการเต็มพี่แล้วชูปั้วโหยาแล้วญุญจัดถ่าลงมุเก่มาเนี่ยทีนี้ อนิเมยตตมาติโสรกะโทอาจารย์เนี่ยตะกว่าตัวโยนันธรรมติงคาระเตียรุเยอนิสสะอัจฉะทุกขะอัจฉะอนัตตะอัจฉะเจโกกั่วๆกวนๆชิ้นๆเลนๆติอ๋อมิ้นอ๋อชี้แจงจุกกั่วเมอัตถุเนี่ยวิปัสสนาญาณใบ้กูยืนยันทาบะทีนี้อนิเมยตตมาติโกบัวจินเนี่ยปุคคุกะเตปิฏฐะ 4 ตะนี้ပြောရင်တော့ဒီအကုသလဝိတ္တသုံးပါးကိုတတိယအဖြစ်ပေရှားပေးနိုင်တဲ့ဆိုအာရှိပါတယ်တို့တော့ဒီနေရာမှာတပည့်တော်ကသီလပိုင်းကိုဥတည်ပြီးတော့အရှင်ဘုရားတို့ကိုပြောနေတာဖြစ်တော့သီလပိုင်းနဲ့ဆက်ဆက်ပြီးတော့နောက်ထပ်သုတ်တံတစ်ခုခေါ်ကြတာရှိပါတယ်ဟိုတန်ရုပ်ပါဠိတော်မှာလာရှိပါတယ်ကုံမောပမသုတ်တံလို့ခေါ်ဆိုပါတယ် ဟုတ်ကောမမတုတ်တံမှာဘုရားရှင်ကဘယ်လိုဟောကြားထားတော်မူလဲလို့မေးတော့တသိမ်းမှာဆိုကြစို့လိမ့်တကောင်ကလည်းမြေကမ်းပါတဏျာသက်တော်မြေမှာတက်ပြီးတော့အစာရှာပွေတယ်မြေခွေးတကောင်ကလည်းမြေကမ်းပါတဏျာမှာပဲလှည့်လည်ပြီးတော့အစာရှာပွေနေတယ်ညအခါဖြစ်ကြတယ်လိမ့်ကလည်းမြေခွေးလန်နေပြီးဆိုတာကိုခလန်းလန်းကပဲလှမ်းကြည့်တော့မြင်နေတယ် လာကလည်းတာနေပုံရမြေခွေးကလည်းလိတ်လန်းနေတာကိုခလန်းလန်းကပဲလှမ်းကြည့်တော့မြင်နေတယ်မြင်နေတဲ့အချိန်ခါမှာမြေခွေးကဘယ်လိုသဘောရှိသလဲဒီလိတ်ကိုလက်နှစ်ဖက်ခြေနှစ်ဖက်ခေါင်းလိုခေါ်ဆိုအပ်တဲ့အင်္ဂါရငါးခုတစ်ခုခုကိုငါခဲစက်ကြိုက်ခဲပြီးဇာတ်တော်မယ်ဆိုတဲ့ဥတီချက်ဖြစ် လိတ်အနံ့ကိုချင့်ကပ်လာတယ်လိတ်ကလည်းမြေခွေးချင့်ကပ်လာပြီဆိုတာသိထားတယ်ဘာလို့လိုက်လဲမိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လိတ်ကိုအတွင်းတော့မိမိရဲ့လက်နှစ်ဖက်ခြေနှစ်ဖက်ခေါင်းလိုဆိုအပ်တဲ့အင်္ဂါရငါးခုကိုသူသွင်းပြီးထားလိုက်တယ်သူသွင်းထားလိုက်တဲ့အချိန်ကကြတော့မြေခွေးကကိုက်လို့မရဖြစ်တယ်ကိုက်လို့မရဖြစ်တော့အနံ့မှာထိုင်ပြီးတော့သူကစောက်နေတယ်တချိန်ချင်းကြရင်တော့ ဒီလိတ်ကလက်နှစ်ဘက်သုံးဖို့ခြေနှစ်ဘက်သုံးဖို့ခေါင်းဆိုတဲ့အင်္ဂါရငါးခုတည်းကတစ်ခုခုကိုအပြင်ထုတ်လိုက်ရင်ငါကိုက်ခဲပြီးစမ်းမယ်ဆိုတဲ့ဥတီချက်ဖြင့်သူကထိုင်ဆောင်နေတာ
အဲ့တော့ကိုယ်ပဲဥစ္စာပြည့်တဲ့လက်ကိုနေကနေပြီးတော့အပြင်ဘက်ကိုသူ့ရဲ့အင်္ဂါရငါ့ကိုမထုတ်ဘူးကြာလာတော့ဘာဖြစ်လဲမြေခွေးကညီးခွေပြီးတော့ထုတ်ပန်သွားရတယ်နတ်ပန်ကြရင်တော့လူထွက်မယ်ဆိုတာအဲ့ဒါဘာလို့ထားလဲဒီလက်ကိုနေကနေပြီးတော့မိမိရဲ့အင်္ဂါရကလေးတွေကိုအပြင်ထုတ်လိုက်တာဟုတ်တယ်မလားထုတ်လိုက်ရင်တော့ဘာဖြစ်မလဲ กิเลสตาโซเรมีกุริยะไกเคเรตัญจะกุขันยะโรเมโลภะนี้ผิดต่อเมโทสะนี้ผิดต่อเมโมหะนี้ผิดต่อเมอกุศลวิเตติกะวายปิ๊ดนิเสสต่อเมหุตละมะหุละโอเคอะนี่อกุศลวิเตติไกเคนิดุงจุงกะเนบวะตะคุกก็อะสงตะตั้วกะยะบาผิดมะละตะตะเมนเสตะเมยีกาลังกะริยะ ธานามิตังวิเศษติยันตุยนังกตินัยยัตตรังกตินิยิงสิยะปิริยาวาตริสานะยอนิวาตัตตมิตมิโทกะตตวะนิตตะสายามุภิยิปะนังภะยุจีเนระโทจิงกาญุตะสีกาลังกริยะอกัยเวมะติตวะญะอะอิวันตะนีอีโตติตวะกะติสิโต นิริยาวาคังงะเยมุลีผิดต่อตริสานะยอนิวาตริสานะมุลีผิดต่อ ด้วยนังกฏินั้นณမျိုးသောกฏิโตတွင်ยันอัญญตรังกฏิอัจฉิอมัมมาทาตบะบะသောกฏิโตกิเสยะละยอกเหยาอิอิตันธานังอิงเยตริสังหุขอโซอัตตะณမျိုးသောปุงฐานะโตတွင်ตะမျိုးမျိုးသောปุงฐานะโตยอกยะจินทิหุသောอิจองเตยาติวิเศษติเทศะเอกันสิณีติตาอมันติ အကုသလဝိတ္တတခုခုနှိမ့်ဆက်နေတော့လောဘဥဆောင်နေတဲ့အကုသလဝိတ္တကိုစံထားပြီးဖြေရှင်းကြတော့အခေါ်နေပါတယ်နော်အယုန်ဤအပေါ်မှာဓာတ်ကသာပဲဓာတ်ကသမိပဲဓာတ်ကဇနီးပဲဓာတ်ကမိပဲဓာတ်ကရွှေဓာတ်ကဝိသတ်တိဖြင့်ဆွဲလန်းထားတယ်အမှန်နိမိတ်ကြီးဆွဲယူထားတယ်ဆွဲယူပြီးတဲ့အခါကျတော့ဘာလို့လဲမိမိဆွဲယူထားတဲ့ဒီသက်စီသက်မဲ့ကာမဝုဒ္ဓအဆုဆိုတွေပေါ်၌နှစ်သက်တရားမှုဖြင့်ရ
ကိုယ်ချက်ခင်မြန်လို့လို့သိမ့်ပိုင်တထားတယ်ဒီသက်ရှင်သက်မဲ့ကာမဝုဒ္ဓအဆုစုတွေကိုမြင်လိုက်ရရင်ယွန်းရှာဆက်စုံမလားနှစ်သက်မြန်လို့သွားမလားဒါကိုယ့်ဟာကိုယ်မေးကြည့်နော်မဖြစ်တတ်ဘူးလားဖြစ်တတ်ပါတယ်ဒါတော့မခက်ဘူးဒီမေကွန်းကသိမ့်မခက်တယ်မေကွန်းကနော်အဲ့ဒါနှစ်သက်တရားမှုဖြင့်ရစ်ပါနှောင်ဖွဲ့ပြီးဒီနေ့တဲ့စိတ်အစဉ်တွေပြုံးနေတဲ့ဖြစ်နေတော့ဒီတော့ခင်
ဒီနေ့ကမိမိတို့ရဲ့ယုံနာတန်တဲ့အစင်မှာသွမ်းမှုပြီးမလားနိုင်ဘူးလားနိုင်နေခွင့်နေနေစိတ်ထားရှိလားမရှိဘူးအချင်းကြလို့ပြန်မလာရင်ပဲလက်တမော့မော့နဲ့မျောနေရတဲ့သဘောရှိပါတယ်ဟုတ်လားဟုတ်ပါတယ်ဒါကဖြေလို့ရပါတယ်အချင်းကြပါလျက်နဲ့ဒါကပြန်မလာဘူးသမီးကပြန်မလာဘူးဇနီးကပြန်မလာဘူး အင်းရှင်ယောက်ျားကမြန်မာလူဆိုရင်လက်တမျက်တမောမောနဲ့မျောနေကြတာဒါဘာကြောင့်မျောနေရသလဲသောကတွေဝင်လာပြီအဲ့ဒီမှာဗျာပါတ္တအဝိတ္တဝိဟိန္တအဝိတ္တဒီဖြစ်ပြီးဝင်လာတဲ့စေမချမ်းသာမှုဒေါသနဲ့ရှင်တွဲနေတဲ့ဝိတ္တဒီဝင်လာပြီးဆိုရင်ဘူးလေသောကတရားတွေဝင်လာကြအဲ့ဒီလိုအဂုတုဇောနေကဆောနေတို့ယုံကနေဘဝတခုကိုမြတ်အဆုံးသတ်သွားခဲ့ရရင် ငရဲနဲ့တိရိစ္ဆာန်နှစ်မျိုးတမျိုးမျိုးသောဘုံဘွားကိုရောက်ရှိမယ်ဆိုတဲ့ဒီသဘောတရားဒီထေရ်အေကန်ရှိနေလို့ဒီလိုပြန်ရှင်းကအဟောကြတော့မူပါအရှင်ဘုရားတို့ဘုရားဟောဒေသနာတော်အပေါ်၌ယုံကြည်မြတ်တို့တဲ့စိတ်ထားရှိကြသလားရှိပါလို့ပါအဲ့ဒါပဲအရှင်ဘုရားတို့ကစဉ်းစားကြခုလူဘွားကအချင်းရှိနေပါသေးတယ်နော်မိမိတို့လမ်းခွဲဖို့ရန်အတွက်အချင်းရှိနေသေးတယ် ညောညောပင်စကံရောက်ခံမှာတော့လမ်းခွဲတွေ့ပြီဆိုလို့ရှိရင်အဲ့ဒီအခါကျမှအချင်းကနှောင့်သွားပြီဘယ်လို့မှဖွင့်ဆုံးဖြတ်လို့မရနိုင်တော့ညောညောပင်စကံမရောက်ခင်လေးမှာမရဏသဏ္ဍာန်ဆိုမစောမီလေးမှာမိမိတို့က
Naga Kayi Edwa Jane did it, Jin Lady Go, Dadra Rani, Jung Maya or Jose Tabo they do and divide. No? Dadra Nara and Baby connected that don't about when we see that don't put on the Yavi, Maya Buddha Musoso good, I go take that good on Hong Diva. I go take that good on Gunaga Yashi and make see the law. သတ္တုကသတိပဋ္ဌာန်တုသုတ်ပရိဒိတစိတ်တတသတိပဋ္ဌာန်တရား၄ပါးအပေါ်၌ကောင်းစွာတည်နေတဲ့စိတ်ထားတတိရှိရ။သို့မဟုတ်အာနိမိတ္တသမာဓိကိုပွားများရမယ်။အဲ့ဒီအခါမှာဆိုရင်တော့အထိုင်လျောက်ဆင်းချရတယ်။ဘာဖြစ်လို့လဲ?သတိပဋ္ဌာန်ရဲ့အရှုကအာယုဖြစ်တဲ့ကာယဝေဒနာစိတ္တဓမ္မခေါ်တဲ့သင်္ခါရတရားတွေရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောအပေါ်မှာဘာဝနာစိတ်ကကောင်းစွာတည်နေတဲ့အတွ
ကိုယ်တော်ကြီးရဲ့နေရာကိုယူသွားခဲ့ရင်မိမိရဲ့လာရကတိသည်ကောင်းသောကတိတစ်ခုဖြစ်နိုင်ပါတယ်အကယ်၍မြတ်ညာဘုံညာနိဗ္ဗာန်ကိုရရှိခဲ့မယ်ဆိုရင်တော့ယောဇဉ်မလိုတော့အကယ်၍ဝိပဿနာဉာဏ်ကြီးကအကောင်းနေတော့မြုံးကလေးတိသွားခဲ့မယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်သည်တော့ဣညာန္တရံဒီဝနိကာယဥပ္ပဝိဇ္ဇတိ သောဓမ္မဂုဏ်ဤဉာဏ်ရန်ဒီဝနိကာယဥပ္ပဝိဇ္ဇတိပရိသန္တိအဖြစ်ခါရောက်ဒီနေရာဝေ၏ဝိပဿနာနှင့်အာတုံနေပေမဲ့လို့မိမိကတဏိပရဏဉာဏ်၄ပါးမှာကောင်းစွာတည်ငြိမ်တဲ့စိတ်ထားလည်းရှိတယ်။သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြေအနိုင်ကောင်းစွာတည်နေတဲ့အနိမိတ္တတမာတိလို့ခေါ်ဆိုအပ်တဲ့ဝိပဿနာတိတမာတိကိုလည်းပေါ်များနိုင်တဲ့စိတ်ထားရှိတယ်။ သောတော်လည်းပါရမီအားလျော်စွာမေညာဘုညာကမရရှိနိုင်သေးလို့ဒီလိုတမာတိတွေဖြစ်နေတော့မြုံးနဲ့သိသွားခဲ့မယ်ဆိုရင်သောမုဒ္ဒတတိကလန်ကုရုမနောအညတံဒေဝနိကာယဥပ္ပဝိသတိသောဒုယောကဝဆရယဟန်တော်သည်မုဒ္ဒတတိတတိလက်လွတ်သည်ဖြစ်၍တတိလက်လွတ်တယ်ဆိုတာကတော့ပုရုဇဉ်အဖြစ်နဲ့သိခြင်းကိုဆိုလိုရင်းဖြစ်ပါတယ်တဲ့ဝိပဿနာဉာဏ်နဲ့ရှင်းတွဲနေတဲ့တတိတွေမရှိတာကိုတော့မဆိုလိုပါဘူးဆိုပြီ
Kala Guru Mano Dijingo Bilo Kedishito Inyadra Diva Nikaya Abhamma Dhadva Bhato Nabi Nalokato Upa Vizadi Pridhandi Abhyakaya Diniya Vei Nabi Naloka Dekho Guvato Pridhandi Abhyakaya Diniya Vei Bhagana Tvapshita No? Ibaka Yahan Bhava Khosu Adya Lubhva Ma Suti Lu Khosu Adya Nausung Sikhtaku Kipi Any city is a kid and open my breathing and say so got me chit up. City is in a breathing and yet jamma. The zone the cook chuck when who's from machine was in the canal chip. Breathing is a kid and yet such on it your bargain is a bit on that don't hold hand to me, Pippi. Chilling the etching cutter of the chill, eh? That don't not be no longer than that to another bit of that do I yet than that night. Tamabarantia Pokasudo di Palamonti, Polo Boy, Nija Lego E. Tibaga Marana Dana Zosraga, Sudi say, Madain game my sword as all we did say the same shit. Marana Dana Zoga did the Karadiadi, Nisa, a change of good lampy, I hope you need a swing. Hubega, Nada Boba, DC, the Britannic say, no man celebrate people, Dwade, Poinze, Yoga, that did the Karadiadi, and Nisa, over 220. Lubaga, Marnadana Zoga, did the Karadiaru, Duga, Chiago, Totin, Dinida, we bought Nazori, Chicken, and Swinle. To Nada did that, that way, breathing, they say, we say Duga, let did the Karadiari, Duga, Chiago, Totin, Dinida. Lubua, Marnadana Zoga, the Karadiaru, Nada, Chiago, Totin, Dinida, Swinle. Nada Boma DC need a breathe on his senior, Winsi Doga, did the Karadiaria, another Chiha over 220. Asian Boinsi Suraga. Oh, what the Kuma Mimi Drongere, who we but Nanyan Tan did a good old Ganga to the Ganyan saw a job people, Lada, we but say them your pity. Boma say as in Mabiazi Edward, D Ganga Pandi Binid, say that the cook Chipari. Anything that got Asian say fit it, a jet agenda, you buy your deed as a dan deed as a nan deed as a yadan deed as a dreaded deed as a demand about deed as a so that he
We did say Chomio Mapika, ye say as a Mapia say, or any Boise Jenga said that Sepi Pierre. Again, we did say Pika in the Boise got yet hot. That's a deep Boise go, ancient Boise go, covered. Any ancient Boise go, then got. Did the Caradia do it, and is a chair, Tomo, Toka, a chair, Tomo, another chair go, Totu, and did it at work. To Nanda at the Jedi, that way, Dandama, then Kara Diaruya, dear Bok Asu, Deha, Evo Ma Budoni, Bodro, Bolo, Bolone, Bonire, Tando Bikawi, the Dubado, Atado, that Doki Bayeva, we did Agami Hodi, Bikwi, Chitayando, the Dubado, Diadogo, as in the Yoga, Shuba, Dunga, Dado, the dear people, Jindi, Dando, no Nila, they eat. Tango, the guests in Mamuga, daughter, to Nadabia, daughter, what they keep on you, what Nimian daughter. We did a gummy menya, punya, neighbor, so dead, Yadu, Diamia, Goyali, City, Hoti P. The Abo was so they got Yiboma, Buroni, Bolo, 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 Boni, Edward, Dinata, and the Jet, that do I got. Dia Nego, Yami, Shuba, don't the camera, so Shuba, don't that the deep chitaga, needed it. Many and Ponya Nibango, Lemianzo, Yasin, Nemare, Subido, Ho, Ego, Sadoga, Niba, Doda, Nugada, Doda, Yama, Yaswa, Yaga, Hoja, Tavare, under the Mugamula. Nezono, the video got me, we got the Nala, the Yaho, Judah Tatin, look to Bob Bobara. A belly bone, the boom boom yotan, and the end of the reason, and you do you know, boom, what yotan, and Nabi Naloga Yota Bennett, namely Nabi Naloga Yota, and then that's about a county look, we don't masolo, no? The thing I let do you made one masolo, Taga, let three vineyard. Tito, county look, masovi, and then the end of the reason, Piara, say, no, not that, not me, Piara, got a little Macanda Bula, Canda, Dodole, Dicanda, my baga. Yet Tolo Yadrello Mirror, who dear Papa Zuriga, Yiboma Buroni Bolo, Boni Jimmy. Daga, yet Tolo Yad. Dilo Bolo, Buroni Bolo, Boni Edward. Didn't got an idea, Yami, Nisa Duga, Nadalo, Shuba, Donga came, so Shuba, Donga, the deep Pitaga, needed a Menya Punya Nibago, Limian to a Yamas, who we Piaga, Wunkantara. Many of Bunya and Nibango, Yabibis, depend, I am Magalu, depend, the Tom Mapjibles, Bama Kisan Mishido. Hold on, Mala. Ta a bego majanine, Amaganje, Yasi, Mami. Any Amaganje, Yapono, Sindhu, Joseph Mugong. Huh? Conus of Babura. Era, Sindhu, a genie bullover, no? Good in Yaman, Liga. ตุยเองกายงาโกโกตุเลขคุณอัจฉริยะนี่บรมมาทุกข์มาทุกข์แต่อัจฉริยะมีกุ้ยไก่แค่หมู่ทางโกไม่ค่ายอมถ้าโกปุ้งตันทับพี่รอฉันตายันโดเตชินทัตโดตะถุยหาแลมิมิโรยะกรรมฐานอายุแท้ไหนภาวนาสิทธิ์โกอเมรันตัวตื่นทับอะดิกรรมฐานอายุนี้เตชินทัตโดยะโกไว้อุสสาปิตะเลขคุณเนี่ยดูได้กรรมฐานอายุขึ้นไปแล้ว เลขคนเนี่ยดูนี่แหละดีกรรมฐานอายุเนี่ยมามิมิรู้เนี่ยภาวนาสิทธิ์ก็อเมรันตัวตื่นทักกันมั้ยส่วนเองกามวินเดียญาบาดวินเดียวิหินดวินเดียอุสสังนิเดกิเลสตามีกุ้ยรู้เนี่ยไก่แค่ได้ดังกูขันยาออกมั้ยไม่ขันยาหรอกกูถ้าจังกิเลสตามีกุ้ยรู้เนี่ยไก่แค่หมู่กูขันอยู่นี่ได้ปุพพะดีดีอแกยกิเลสตามีกุ้ยฤาก็มรณตนะซ้อเนี่ยกูอยู่แก่อยู่เนาะบ่เป็ดมั้ยล่ะ เงยเนี่ยตริษณ์นําอยู่ดมิมุโตบงกว่ายောက်มั้ยถ้ากันแล้วพยายามขอละอเกยกิเลสตามีกุฤติยะแก้ไขหมู่ดันแจกกูไม่คันยะอ๋อมิมิโรยะกรรมฐานอายุลุขอสู่อัตเตโกไปองค์สาปิเตลิขคนเนี่ยดูได้กรรมฐานอายุเนี่ยมามิมิโรยะภาวนาสิทธิ์กูอเมรันตัวตื่นทันไหนแก้มั้ยส่วนใหญ่တော့กิเลสตามีกุฤติยะแก้ไขได้ดันแจกกว่าลุ้มมั้ย ลุกขึ้นยืนတော့ก้อยหาทุกข์ฤทธิ์တော့ยောက်ไหนมาเลยเนาะไอ้นี่တော့ดีเนี่ยมากรรมฐานอายุงกมิมิโรกตมตะกรรมฐานก็ป้อนนี่ตมตะกรรมฐานอายุเนี่ยมามิมิโรเนี่ยภาวนาสิทธิ์ก็อเมรันตัวตื่นทาบ่รู้เลย
มิมิรก็วิปัสสนาภาวนากรรมฐานของพ่อแม่นี่แหละส่วนแล้วมิมิรก็วิปัสสนาภาวนากรรมฐานอายุเนี่ยมาภาวนาสิกว่าเมรันตัวต้นถ้าบ่รู้บ่ได้คิดก็บ่เผอละทีนี้มาวรานิก็ได้ชอบไปมาเป็ดแล้วซะมันนี่บ่ได้มันนี่ก็รู้สิกิเลสตัวมีกวยริยาแก้ไขได้ดันแจ่มาลุ่มเหมือนโซบิตรุก็ดีรู้เผอละสิงห์ก็รู้ดีรู้บ่ฮ้อบ่ สติตุวาตติปทานีตุตุปปฏิฏิฏะสิทธัตตะอนิมิตตังวะตมะลิงภาวยะตัสสะปิจิโลตะฮ้อถะตะนิปะรันลีบาสุรกะกายะเวรณะสิทธะธัมมะนี้กายะเวรณะสิทธะธัมมะก็ได้ตติยะติยะอายุลิ้นเมือนเดมามิมิโลยะภาวนาสิทธิ์ก็ญีวะสอกัปปิดีนี้อ่องตะอเมรันตัสสะถะบะถ้ามิมิโลยะโกไปองค์สาผิดะเล็ก อันนี้ลุตตุนทั้งแก่ยกิเลสตาโสดะมีกุริยะแก้ไขได้ดันแจ่มมาลุ่มหยอดทั้งเพิ่นดิตติปิฏฐานนี่ก็พระอาจารย์ไล่ดอกตะบี้ดอกเที่ยวทั้งแก่ได้อันใดแม้ตติปิฏฐานลีบาเดมาตมถะจิ่นเซนแลปาได้วิปัสสนาจิ่นเซนแลปาได้ดิดอกมิมิกะตมถะกรรมฐานก็พ่อแม่อัธุเนเซ่ผิดแก่ยตมถะกรรมฐานอายุเนมาภาวนาสิกก็เมรันตุนทั้งถ้าบาโสลรังกะอานัปปานะสุเห ตั้วยินแลอานัปปานะสุยัดแลอานัปปานะสุถ่ายแลอานัปปานะสุเอ่ยแลอานัปปานะเวชุบาอะเกยดิอานัปปานะภาวนากะออมยินลาลุอานัปปานะปฏิภาคะนมัยไสยอดิอธินมัยติกะอะเส้นๆปอลาบีซอยินตั้วยินแลอานัปปานะปฏิภาคะนมัยโกชุบายัดยินแลอานัปปานะปฏิภาคะนมัยชุบาถ่ายยินแลอานัปปานะปฏิภาคะนมัยชุบาเอ่ยยินแล อนัปปนะปฏิภาคะนมัยโกเวสุนิบาถ้ากะตมถะไปแม้ดีเดตะเส้นเตะลุมิมิโรกะฌานิโกวินซาไหนเนอะอะเส้นชื่อกันเยปรมังสังโกอวาวะสาอ้อมีมีจิตตังจุกโกปะเมอัตถุเนกะเยตั้วยินแลปรมังสังโกไสติเตอ้อตมะดิทุรังมีชุบะเนบายะยินแลปรมังสังตมะดิโตไสติเตอ้อตมะดิโกทุรังมีชุบะเนบา ท่านเองและปรมัตถ์สัมมาทิฏฐิโสสัตติไดอ๋อตมะดิโกทุรังมีชุบะเนบาเอ่ยเองและปรมัตถ์สัมมาทิฏฐิโสสัตติไดอ๋อตมะดิโกทุรังมีชุบะเนบาดุติยะสังตติยะสังสรุฏฐะสังนี่แหละปุญญานุเวอะเกยมิมิโรกะสรุฏฐะสังอธิสัยยอมเนบีโซยินแลตั้วยินแลสรุฏฐะสังยะยินแลสรุฏฐะสังท่านเองและสรุฏฐะสังเอ่ยเองและสรุฏฐะสังอธิชุเนบาโลดิโลสรุปว่าได้โพยากูชอบดี ဉာဏ်ပရမမခွဲပဲတမထဝိပဿနာမခွဲပဲမှတ်ခြင်းလို့မှတ်နေတာကိုတရားလို့ဘုရားရှင်ကမပြောဘူးเนาะတို့တော့မိမိတို့ကအကြေးစွမ်းအားရှိလို့ဒုက္ခသစ္စာခေါ်တဲ့ခန္ဓာ၅ပါးယုတ်တရားနှံတရားသမုဒိယသစ္စာခေါ်တဲ့အကြောင်းတရားတွေကိုဟုတ်တိုင်းမှသာထိုးထွင်းသိပြီးတဲ့အခါအကြောင်းတရားတွေတပါတော်ဒီယုတ်နဲ့ဓမ္မသင်္ခါရတရားတွေကို อนิจจทุกขอนัตตลักษณะยินต้องตันติ้นพี่รอจุนิญญีวิปัตตนาชุเนี่ยตรอกองผิดแก่โหลชิยตั้วยินแลวิปัตตนาชุนี้บายะยินแลวิปัตตนาชุนี้บาทันยินแลวิปัตตนาชุนี้บาเอ่ยยินแลวิปัตตนาชุนี้บาโหลดีโหลสรุปว่าได้ไอ้โหลชุนี่ยินดีต้องตันนิยะรออินทรีย์ตํระตีละโหลลงจองอองส่งที่นี่จริงผิดเลย ဆိုလိုတာကမျက်စိနာနာလျာကိုနှလုံးဆိုတဲ့ဒေါရ၆ခုမှကိလေသာမြေခွေးတွေဝင်ရောက်ပြီးနှိပ်စက်မှုမရှိအောင်စောင့်စည်းနေတဲ့လုပ်ငန်းရဖြစ်တယ်အဲ့ဒီအိန္ဒိယသံဝရသီလနဲ့ကင်းပြီးတော့မဉ္ဇဉ်ဖွညာနိဗ္ဗာန်ကိုရကျင်းဆိုတဲ့သဘောတရားတွေပဲလို့မှမရှိနိုင်ပါဘူးဒါကြောင့်ဘုရားရှင်ကသီလကြီး၄ပါးတည်းမှာနံပါတ်၁ပါတိမောကသံဝရသီလခေါ်တဲ့ဝိနည်းသီလဒီကိုလည်းဟောကြားထားတော်မူတယ် นัมเบอร์อินทรีย์ธรรมระตีละขอได้อุโลอินทรีย์โกอินทรีย์ดกา6บะอินทรีย์6บะดกา6บะมากิเลสตามีกวยดิวนยอกไปไหนใส่ผู้ไม่ใช่อ๋อสังสีจินโซได้ลงงานยักโกแลฮ้อจาถ่าเราหมู่แก่บาเดอาชีวะปาริโตติตีละอตมวิวาจังสังเจผู้ปิสยะตันติตีละตีละปิสีลีบะ30ละอาคามาปิสวะกะนะญัญภิชินเจลิยะ30ผู้โซได้ดีตีละดิโกแลเสร็จเลยไปฮ้อจาถ่าเราหมู่บาเดเนาะ အဲ့ဒီသီလတွေကိုကျေဥ်စွာတပည့်တော်တို့ကစင်ကြအောင်ဆောင်ထင်းရမယ်ဆောင်ထင်းပြီးတဲ့အချိန်ခါကျတော့ယောဂီပုဂ္ဂိုလ်က၈၀ဆင့်တက်ပြီးတော့ဘာတွေလုပ်ရမလဲဆိုတာကိုဘုရားရှင်က
Sabiro, Hojataro, Mubare Yavisida, Bigawe, Alamewa, Anime, Dota Madi, Bawido, Bigawe, Chetayando, Anime, Dota Madi, Anime, Dota Madi, Go, Bawido, Bamia, Ado, Jenga, Yawaza, Longetti, Alamewa, then Dota Dalini. The animator, the Madi Suragara. Together, Biojazo, so along again, Pomia Din and the Adu Chipare, animator, big with the Madi, Pawido, Bulikado, Mabalo, Hodi, Mani Dando. The animator, the Madi Go. We but Nanyani, she dreaded at the Madi, no? The animator, the Madi Go, Pomia Mesu, the animator, the Madiga. Alone Jima de Anide, Alone Jimare, Jodia, Hilesi Pare. Hello, Jima, Ani, the Bello, Julia, Silello, Miro. Twima, big away, did he your boy, did he, sir? We boy, did he, sir? Did he, Namu? The video honed it. Nothing that did he got boy, did he? Who said that did he? They named that the boys would have begun to call Jamasi, the Kahoe, Bama, Mashibus Raga, we boy, did he? Under the Mian, daily, Mabia Messer, Amyan Dini. Lude the lady at the lega, Madame of your boy, the food be the food young leader. Taga Ziva at the Abomas when it at the TV. Hansis at the DC, so be the Dilu, you said it at the Garo. Parama at the Chipare. Eddie at the DG Nakul Longole, the animator, the Madiga, Pesa Nine, Pajama. Mimi Gore is at that delighter, Yodia Subonchi, and Nandia Subonchi, and Twitter. The Yodia Subon, Nandia Subonga, Webby, Bama, Mashibusra, and Yanga, near Nida. Eddie Yoga, the Matagara, the idea, let you be near Nisa, dear. She champion, Jimmy, and Nisa, Kanya, Doka, dear. Mabia Ziba, and you get Gaiman Nidara, after you did it, other mode, another, the idea, the Peter Surale, Yanga, near Nida. A lad of it, Baida. That's it, the man, Loga, was lambi, shoe like the lady, Yodia, a soap, Nandia, a soap, went with it. We know, Merigama, Mrs. Susan, Madiangara, Iranga, Mutomi, Duga, Meriga, University, the Kuma, Dua, let's her up, Chipara, Katika. Dugo, you might then be like it. Is that that Yogi Subi, the Gavita, Yogi Subo, would then be like the Loga, Lord Lange, the Aloga, Kala, Mohi, Chipara. Assign a cancer of Bama Machido. The big Yimmy Dodd on the Landy, a Gunukla among him, a declining Dagwala, Yoduba Shiku. That's in Loga Dila yet. Mimi is at the Machida, Yodin, Bonsandu, Yokala, that will be Yoduba, the other that could that way. I look at Kajara to a pass of it. Sero Diaga, Universal Truth, so we do a lash out. Soluraga. The Loga Loga Along Yidwara, that would be Rosabi Negara, Tamina, Lakanalo, Kovare. Aloga Kala Moma, Yoga Mima, Boko, that would be Yimi Dodo, Savusra, Pama, Mashido, Kala Among Lady, a Bonsu. Dikala Kalidi, Dagola in the body, Ali, Tata, Tazida, did the Bolidi, Akono, Doro Dima Nia, Yoyana, Lahabian Space Tema, DC needed the Bota the Cleave, Pama Mashido. He is indeed Yako Piazinga, did he change a shoe bubble, Nisinidic or Hoja Pigget party? The Vido Ruga, Piazin Horror Mooded, Nisinid a day lena, beauty man, so him. D. Ada Diji, you are the D. Tadra Diji, Oseda Diji, you are the Diego. D. Wibana, Nanega, Puka Nane, so I see party. Dido Dada Diji, Mare, Tom Mane, the Vido. Jaja Nanda Piazinga, we want Quacha, Shubabo, Nisani Diego, Hojado, Buke Pare, Tadra Diti, Manelu, Pia Peroma, Mhom, Oseda Diti, Manelu, Pia Peroma, Mhom, Mohobu Suran, Batelu. The video, we badana, shoot it, a bango, the video, Yoga, a Kama, Tama, Vido, Yoba, no? Dido, Dinia, Madrido, Shogal, Raga, Gubaga, Yama, Giga, Togo. Do not that did you are this one in a duga, and then she looked to go to Laka and you did it. A judge of that one, you go let duga, and then tried a book of a chin to got Laka, you did never. Any yogi needed water go, Biasinga.
ဒါတဒိဋ္ဌိအယူဝါဒကိုဖြိုခွင်းခြင်းနဲ့အတွက်ညာကတပည့်တော်ရုတ်ခတ်တဲ့ဘဝေဝဟံဘုရားတိတော်အစရှိတဲ့ဂါထာဖြင့်ဘုရားရှင်ကဒီဘဂဗြဟ္မာဥဆောင်နေတဲ့ဇမပရိသတ်ဒီကိုတရားဒေသနာကြီးအတန်ကျွပြီးဟောကြားပြတော်မူပါတယ်ဒီဂါထာလေးဟောကြားတော်မူပြီးတဲ့အချိန်ခါမှာဘုရားရှင်က သစ္စာ၄ပါးနဲ့ဆက်တဲ့တရားစကားတွေကိုလည်းဆက်လက်ပြီးဟောကြားပြတော်မူပါတယ်။သစ္စာ၄ပါးနဲ့ဆက်တဲ့တရားစကားတွေကိုတတော်ခန့်ကျင်ကျင်လေးချက်ထွင်ပြီးတော့ဟောကြားပြလိုက်တဲ့အခါမြမဘုံရှစ်တောင်းကျွတ်တန်းဝင်သွားကြတယ်။ဘယ်လိုကျွတ်တန်းဝင်လဲလို့မေးတော့အချိုးသောဗြဟ္မာဒီကသောတပ္ပတ္တိမေညာဖုန်ညာတို့ဆက်ရောက်သွားကြတယ်။အချိုးသောဗြဟ္မာဒီကသက္ကရာဂါမိမေညာဖုန်ညာတို့ဆက်ရောက်သွားကြတယ
အချို့သောမြန်မာတွေကတော့အရတ္တမဲ့အရတ္တဖို့အထိဆက်ရောက်သွားကြပါတယ်ဒီတော့ဒီသစ္စာလေးပါးဟာလောကမှာအရေးမကြီးဘူးလားအရေးကြီးပါတယ်တိုးတော့ဒီနေ့သန္ဓေရောမှာဒီသစ္စာလေးပါးနဲ့ပတ်သက်ပြီးတော့ရှုပ်ထွေးမှုတွေကတော်တော်များလာပါတယ်ဒီတော့ဒီပိန်တော်လေးကလောက်တာမှာဘုရားရှင်ကဒီဘဝတည်းကြီးဝိဘဝတည်းကြီးခေါ်တဲ့တည်းကြီးအမျိုးမျိုးကိုပယ်ဆယ်နိုင်ရဲ့အတွက်ဝိပဿနာကျင့်စဉ်တွေကိုဆက
में फापु जिले फापु में นัตตะลักขณะตุฏฐัมมะลาศีเดจิเสอันใดแมยุเวรณาติญญาติขะระวิญญ์ก็ได้ขันธ์5ก็นิสสาละอนิสสาละโลเปลี่ยนเสกก็มีเดยันติก็นิสสาโลဖြစ်တယ်တခါဒီခန္ဓာ5ကိုဒုက္ခလားဒုက္ခလားလို့မေးတော့ယဟန်တိကဒုက္ခလို့ဖြစ်တယ်အနိစ္စလည်းမာနဒုက္ခလည်းမာနဒီခန္ဓာ5ယုတ်တရားနန္တရားဒီကို5ပဲငါ5ပဲငါရဲ့အတ္တပဲလို့ရှုသင်ပါမလားလို့မေးတော့လေ မရှုသင့်ပါကြောင့်ယဟန်တိကပြန်ပြီးလျှောက်ထားတယ်အဲ့ဒီလိုလျှောက်ထားပြီးတဲ့အချိန်ကကြတော့မှာဘုရားရှင်ကတတ္တမတ္တိယပိကဝိယံကိစီရူပတိဒါနံကတ္တပိစုံပန္နံဣဇ္ဇဒံဝဘိဒံဝဩလာရိကဝတုကုမံဝဟိနဝပဏိတံဝယံတုရေတန်တိကေဝသဗ္ဗံရူပန္တိတံမမတိသောဟာမတ္တမိနမိသောအတ္တတိဧဝမေတ္တယထာဘုံတံသမ္မပညာယတတ္တပံဆိုပြီးတော့ วิบัตตะนะชุเปกโกเต็มไปเลยเนาะอติยุทธยาอนาคยุทธยาปิสุภันยุทธยาอิสสัตตยุทธยาวิฑะยุทธยาอัลลาริกะขอได้ยุญญัญญะเนี่ยยุทธยาทุกข์มาขอได้เต็มเวนุญญะเนี่ยยุทธยาหีนะขอได้ยุญญัญญะเนี่ยยุทธยาปณิฏะขอได้อมัญญะเนี่ยยุทธยาดุระขอได้เวขอได้ยุทธยาตันติกะขอได้นิกัตเนี่ยยุทธยาป้องไล่ต่อ17မျိုးไอ้17မျိုးတော့ยุทธิก็บลาชูอ่ะมั้ยละ ตัปปันรูปันยกอกุณงโกชุบาคิดกันบาเทอบาเปียวอารมณ์จับผู้จักเนาะพอยาตาชุบาดิปอตะเลลุเมรบามันแลไม่ติปัญญาละปรมาละแลไม่ติโพราตาชุนี่โพราตาหมั่นนี่พระยาศีก็ดิโลไม่เข้าบ่อะดิยกอารมณ์โกเนตัมมะมะงะหาบ่หกเนต้อหะมัตตะมิงาบ่หก นัมเมตออัตตะงายะอัตตะมะหุโลชุบาดิโลเต็มไปบาสุรุราเลสุรเนี่ยปัดเตลุรอโหฉันโนวาระตุฏฐะอัตถกรรมยักกะรอเนตัมมะมะนิโตหะมัตตะมินัมเมตออัตถะติอนิจจะทุกขะอนัตตะเมวะปัตตะติสัจจะเพิ่นพ่นท่านเนาะอนิจจะโลชุบาทุกขะโลชุบาอนัตตะโลชุบาสุรเนี่ยเนตัมมะมะนิโตหะมัตตะมินัมเมตออัตถะงะหะมะหุงามะหุงายะอัตตะมะหุโลชุบาสุรอดุรุเวဖြစ်တဲ့အကြောင်းရှင်းထား ဆိုလိုတာကဒီယုန်ရည်ရဲ့ပြည့်ပြည့်တဲ့သဘောတော့မဟုတ်အပြည့်တန်ပြည့်အမြဲတမ်းအညင်ပါအနိစ္စခံရတဲ့သဘောကြီးကိုကြည့်ပြီးတော့အနိစ္စဆိုရှုတယ်အဲ့ဒီလိုရှုလိုက်တဲ့အချိန်ခါမှာအနိစ္စအချက်ကိုပိုင်းပိုင်းခြားခြားထွတ်ထွင်းသိနေတဲ့ဒီဉာဏ်ဉာဏ်ဖြစ်ပေါ်နေတဲ့အခါမှာငါဆိုတာရှာလို့တွေ့သေးလားမတွေ့တော့မာနငါလို့ထောင်တော့တက်ကြွတဲ့မာနဆိုတဲ့အချိန်ခါမှာဖြစ်နိုင်မလား มันผิดไหนมึงอนิจจังโลชุจินทีงางาลุถองน้อตัดจั่วนี่เนี่ยอิตโตหะมัตตมิงาผิดเตลุงางาลุถองน้อตัดจั่วนี่เนี่ยมานาซั่วก็ผุขึ้นไหนเนี่ยซ้ออ่ะสิตะกะนิยุคนั้นธรรมะดิยุคเนี่ยดิก็ลั่นจี้ไล่แต่กะผิดจิ้นเปลี่ยนจิ้นดันแจ่เพอเมมะเปอะหิมะอนิจจังขันธ์เนี่ยดิโลผิดจิ้นเปลี่ยนจิ้นดันแจ่เพอเมเรน အငြင်းပါအနိစ္စခန္တီးရတဲ့ယုတ်တရားတို့ရဲ့တဘာဝမှန်ကိုထွတ်ထွင်းသိလိုက်တဲ့အခါ
ငါဟာလို့ဆွဲလန်းနေတဲ့အစွဲဒီပြုတ်ခွင့်မတော်ဘူးလားငါဟာရှာလို့မရတော့သူကဖြစ်ပြီးတဲ့အချိန်ချင်းပြက်ပြက်ငါဟာဘာပဲလို့ဆွဲလန်းပြီးယူနိုင်တော့အချိန်ရှိသလားမရှိတော့ဘူးတခါဒီယုံနံနေတဲ့ကိုလှမ်းကြည့်လိုက်တဲ့အခါမှာမပြည့်စုံတဲ့အခြေခံအခိုင်အမာနဲ့တရားအဖြစ်ဒီနေတဲ့အတ္တဆိုတာရှာကြည့်တော့ရှာလို့မတွေ့တော့ဘူးဒါကြောင့်ဒီနေရာမှာအနတ္တညာအမြင်ကပေါ်လာတယ် ဒီလိုအနေစာလို့ရှုတဲ့ဒုက္ခလို့ရှုတဲ့အနတ္တလို့ရှုရင်းနဲ့နေတံမမနေတော့ဟာမတ္တမိနတ်မိတော့အတ္တငါဟာမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ရှုခြင်းဒီအဓိပ္ပာယ်အတူတူပဲဖြစ်ပါတယ်မှတ်ခြင်းလို့ပေါ်ရရေကိုပညာပရမမခွဲပဲမှတ်နေတာမျိုးကိုဝိပဿနာလို့မြတ်စွာဘုရားကမဟောပါဘူးเนาะဒါကြောင့်တပည့်တို့ဘုရားဟောကိုယုံကြည်မြတ်လို့တယ်ဆိုရင် နိဗ္ဗာန်ကိုသွားကျင်ကြတဲ့ဆိုရင်ဘုရားဟောအတိုင်းတကယ်လက်တွေ့ကျင့်ကြံကြုတ်ကိုပွားများအထုပ္ပမမိမိတို့လိုလားတောက်တာနေတဲ့နိဗ္ဗာန်ကိုရနိုင်မယ်ဆိုတာကိုတော့သဘောပေါက်ဆင်းကြပါတယ်เนาะအဲ့တော့ရူပက္ခန္ဓာဟောတယ်လို့ဝိရဏက္ခန္ဓာတိညက္ခန္ဓာသင်္ခါရက္ခန္ဓာဝိညာဉ်နဲ့ခန္ဓာဒီကိုလည်းဘုရားရှင်ကပုံစံတူပဲဆက်လက်ပြီးဝိပဿနာရှုရညွှန်ကြားပြတော်မူပါတယ်အဲ့ဒီလိုည
Dilo so so ma vama aradabu go di me suragula piyasika dira mbubare. Dira mbure ade niyanya go jondeka de prama nintho piro ma sejade nunya piyobyong dware akhama di diya dina rogo celebi hoja vele de adwe aradabu go di dwaja te piyapare. Toto di niya ma di jinsen bainya bata piro tadanaro ma wana vay gaune eche echo gula de piro celebi nene liyauta lubare no? Eri leyauta lure echekaro dviro ru. Pema la jidle lu miro dviro ru. Nidana weka danyo balido. Kadaba danyo ma la jide tadama badi rubaka dogdan sore dogdan teku shibare. Eri dogdan go dviro salami hova no? Tadama badi rubaka dogdan pibo nabongaro. The Chima, a Chima Gadaba, Gorom Yajiga Miazovia Tando, Chenga de Chenga Biro, Miazovia, Yodezo, Duga, Leo Tade, Leo Tabide, Chenga Jaro, Yodezo, Chico, Wucha, Yodezo, Chico, Wucha, Bide, Chenga Jaro, Duga, Miazovia, Leo Tade. ยะจาภยาโกทุกข์เบลุเหี่ยวท่านเลยโกนุโกบันติเหตุก็เปสิยอเยนะปุพเพอัปปัตตรานิเสวันติกะปรานิเหตุมุตระสะภิกขุอิญญายะตันตะหิงตุโกปันนะบันติเหตุก็เปสิยอเยนะตระหิมุตระนิเสวะติกะปรานิอัปปัตตระสะภิกขุอิญญายะตันตะหันติ วันนี้บุญญาลีมาเป็นนะวันนี้บุญโดนิวทุลินเจ้าบารมีบาปิโตมิยาสวาภิยะยินะอัญญ์อัญจงเดียเจ้าปุพเพโหชิยะเขอังคานัยอัปปัตตรานิเสวะติกขะปัฏฐานิอลลนเนปัสสะกงโตติกขะพุทโธติลิเหตุงคิปโภเกจะภาลีกงมี อุตระสัมภิกขุอลุอลุญญาปยาสะกงโตยะหันโตโตติลิอิญญายะอระตะโพไนตันตะเหตุติสิกะจะภาโกมิอิตังอิกะโตปิยาจินติกะโกเหกนุโกอเวกนุอิตังอิกะโตปิยาจินติเหตุตะยะติโพสิตะโตอะจองติอะจองปิยาติกะกนุโกอเวปานิ Bisa yo abe
Madama body lo koso adem yaso biasi one as a drink when you don't have no one as a drink my binya no more and they come to get it alone yaso bia dodo le rada kodo sayo godo muja de yahanda doye yedwe hale alone yamya no mula pare to get to they come to get it by yahanje อรัตถโพธิ์สัจจะตวาดอมูเตยะหันตโตยะอิยะตั่วเมยะยะจินโกตัยยะผิดโพธิ์ตัตเตเหตุอจองเตยะกะบาบาเลอัปปิทัพปะนิเตอจองเตยะกะบาบาเลดีมีกุงกะตะเจนอตะกุตุกะสัพพิเมเลี่ยวทะเรโกปันนะมันติเหตุโกมีสิยอยินเนตระหิพุทธรานิเสวะติกะปะรานิอัปปะตระสัพพิกุอิญญายะตันตะหันติ ปันติบงโดนิวนโทลินจอกปะรอมุมาเปตอมยัสสะเปียยีนาอะจินอะจองเตียจอกเอตระอิยุคุอะคานัยพุทธรานิเสวะติกขะปะฏานิอะลุอะลุนเมียปะสะกงตอติกขะพุทโธติลิหนติภิปอยุนิจะบาลิโกอิอัปปะตระสะภิกขะอะลุอะลุนเนปะตอยะหันโตติลิอิญญายะอะระฏะโพไนตันตะหันติติสิเนจะวะกงอิ ยินะอะเจนเจ้าเตียเจ้าเอตระหิยุคุกะไนโพธรานิเสวะทิกขะปะรานิอะลุอะลุเมียปะติตานิภิกขังโตทิกขะพุทโธติลิหนติภิปอยะนิจะบาลิโกอิอัปปะตระสะภิกขุอะลุอะลุเนปะตอยันโตทิลิอิญญายะอะระฏะโพไนตันตะหันติติสิยะนิจะบาโกอิ เอตันอีกะโตผิดพอยาจินติเอตันเหตุอีกะโตผิดพอเสดตออจองเตยาติกะก้อนทุกข์อเปปานิยะคุอะคาสุรากะตะบิรุวันนะไสยะนอกไปนะไสงาเนี่ยปะนะไสงาวะอะด้วยเนาะเอริอะชิงคัมมาปัญญะโตมูกะเดติกขะพุทธิเลอะลุอะลุเมียปะเด อรัตถโพธิ์สัจจะตวาดอมูจะเดยะหันตอด้วยอิยะด้วยหาและอลุอลุเนปาถะบาเดโถกะตุพิยะจินโกตัยยะพิโพธิ์ตัตเตเหตุอจองเตยะกะบาบาเลอัปปิทัพปะนิเดติสิยะอจองเตยะดิกะบาบาเลสุบิรุเมสวะเตยะกุเตญะเตยอกทาเดอะนิคัมมะพะยะชิงกะมาอะเมสิเล เอวันสิตังกัตตปะโหติตัตติทุหายามะนิตุตัตถะเมอันตระทายามะนิพุทธรานิเสวะติกขะปะฏานิหุนติอัปปะตระสะภิกขุอิญญายะตันตะหันติกัตตปะฉิตตังกัตตปะเอตังอิตโบติยะติกะเอวันอิสุลัตตันติอะตัยโหติภิโพยะนิเวอิฉิตตังกัตตปะ ยะคุโลภิยะจินโซเดตะโบเตยะกะระกุงาเปยฮ้อจะเมอะตันขึ้นนี่เดบาดิเลตัตติตุตัตตวะโดไนตัตติตุตัตตวะโดอิตระทีละตุระสะกะปัญญาเตยะโดติหายะมะนิตุสงยุปัจจิกะคงติสิโตตัตตะเมตุระกองเตยะติอันตระทายะมะนิกวยเมยกะติสิโต ဘုဒ္ဓရာနိစေဝသိခပဒာနိအလွတ်အလွန်များပြားလှကုန်သောသိခဘုဒ္ဓတိလီဟွန်တီထင်ရှားဖြစ်ပေါ်၍လာကြပေကုန်၏အပ္ပန္တရံသဘေကုအလွတ်အလွန်နေပါသောယံတို့တိလီအညာယအရတ္တဖို၌တန်တဟံတိတိရှိ၍လာကြပေကုန်၏တတ္တဝါလို့ခေါ်ဆိုအပ်တဲ့အတုတ္တိယဟန်တော်ဒီပေါ့နော်ယဟန်တော်တို့ရဲ့ มันตัมมะติสิณีเดตระทีละตุฏฐสังฆปัญญาโซเดตรุกองค์องค์ษาธีกะสุโยตวาจะมีตระเตยะธีกะแลอัปเปาะเดโกจิตทีละธีกะแลอัปเปาะเดตุฏฐะพะยันสิหอจังมะโดมุเดเตยะโดดิโกตินติจิตติอติณะญุภิตีเดบุคคุตุฏฐะกะแลอัปเปาะเดโยติยะนันเตยะธีโกตินติอิเนมะธัมมะติอ๋อเตยะ သင်ပြီးတဲ့အချိန်ခါမှာဒီယုတ်တရားနန္တရားတွေကိုကျင့်သည့်အနေဖြင့်တကယ်လက်တွေ့သိအောင်ကျင့်ရတယ်။ယုတ်တရားနန္တရားတွေလားဆိုတော့မကတိဘူး။ထိုယုတ်တရားနန္တရားတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုလည်းဟုတ်တယ်မှဆိုသိအောင်လက်တွေ့ကျင့်ရတယ်။အဲဒီလိုကျင့်တဲ့အခါမှာကြောင့်ကျွတ်စက်နှုတ်ကိုပရိစ္ဆာသမုပ္ပါသဘောတရားတွေကိုပါစနစ်တကျထွန်းထွန်းပြီးသိအောင်ကျင့်ရပါတယ်။ ဒါကိုတုဒ္ဒလို့ခေါ်ဆိုအပ်တဲ့သူတော်ကဥစ္စာဆိုပြီးသတ်မှတ်ထားတယ်။စာကဘေကံဆုံးခြင်းမှုတရားတွေကလည်းအပြော့တယ်။
ပြီးတော့အရက်အလူခံကြည့်တယ်ကျုံကျုံလုပ်နေတယ်တပည့်တော်စဉ်းစားပါမယ်ဟောဒါတရားတရားတွေကညွန့်နေမနေဘူးလားညွန့်နေကိုကျင့်သီလတွေကလည်းယစီလာကြပြီခင်ဗျအရင်တော့တည်းပုဂ္ဂိုလ်မျိုးစေဝါလိုက်စားတဲ့ပုဂ္ဂိုလ်တွေအလုံးများပြားလာတယ်အမျိုးသားတွေလည်းအရင်တော့ကြတယ်အမျိုးသမီးတွေလည်းဒီတရားပွဲမှာအရင်တော့ကြတယ်ဘယ်နဲ့တော့သီလတွေကတိုးတက်လာတယ်လို့ပြောလို့ရအောင်လားမရဘူးအမျိုးသားအမျိုးသမီးတွေလည်
ဒီဆာဒီမတူဘူးဆိုတဲ့အဓိပ္ပာယ်ရှိမနေဘူးလားရှိနေတယ်ဘုရားရှင်ကတော့တူညီတဲ့အကြောင်းဟောထားပါတယ်နံပါတ် 1 ဒီဒုက္ခသစ္စာတရားအဝင်ပါဖြစ်တဲ့သစ္စာ၄ပါးကိုဓမ္မစက်ကဘောဓနာသုတ်တံဏီကုံပြီးဆုံးတဲ့အခါအရှင်ကုဏ္ဏညာကြီးထိုးထွင်းသိသလားမသိဘူးလားဆိုတော့ဘုရားရှင်ကိုရတော်ဒိန်ကဝန်ခံထားတဲ့အစကားလေးထိုးသုတ်တံမှာပါပါတယ်ထိုတေသနာတော်ဏီကုံပြီးဆုံးတဲ့အခါအရှင်ကုဏ္ဏညာကြီးတပါးသောတာပန်တည်သွားတော့မိမိ၄သိင်းချင်းတဲ့ကမ္ဘာတသိမ်းမကဖြစ်ခြင်းခဲ့တဲ့ပါရမီတွေဟာဒီဥဒိကျက
ဒီဘာထုတ်တွင်သိစရာမယ်ဆိုတော့မွန်မြတ်တော်ဥတီကျက်ဖြစ်ပါရမီကြီးကိုဖြစ်ကျင်ခဲ့တော့ဒီပါရမီကြီးထုတ်တဲ့ရောက်လာလို့တမန်တော်ဗုဒ္ဓဘုရားရှင်အဖြစ်တော့ရောက်ရှိတဲ့အခါခေါင်းဆုံးသာသနာပြုလိုက်တော့မိမိကဲ့သို့သစ္စာလေးရတရားမြတ်ကိုထုတ်တွင်သိမြင်တဲ့တော်ကောင်းတူပေါ်လာတာမြင်တော့ဘယ်လိုဖြစ်သွားလဲဝန်တာရေဝန်တာလုံးတော့ဘုရားရှင်ကဘယ်လိုဥရန်ကျူးလဲ အညာတိဝတ္တဘောကုဏ္ဏညောအညာတိဝတ္တဘောကုဏ္ဏညောကုဏ္ဏညကြီးတော့တစ္ဆာလေးပါထိုးထွင်းသိလေပြီပေါ်ဆိုပြီးတော့ဒီလိုဥဒန်းကျူးပါတယ်အရှင်ကုဏ္ဏညတပါးတဲ့သာတစ္ဆာလေးပါထိုးထွင်းသိသလားဆိုတော့မဟုတ်ပါဘူးထိုးပွဲမှာမြေမာကဆက်ရှင်ကလေးကျွတ်တန်းဝင်သွားပါတယ်သောတပတ္တိမညာပုညာဆိုင်တယ်နတ်တွေကတော့အသင်္ချေနဲ့ကြီးပြီးတော့ကျွတ်တန်းဝင်သွားကြတယ် အဲ့တော့အဲ့ဒီကြွတန်းဝင်တဲ့ဘွဲမှာနတ်မြမာတွေထိုးထွင်းသိတဲ့သစ္စာလေးပါးနဲ့အရှင်ကုဏ္ဏညာကြီးထိုးထွင်းသိတဲ့သစ္စာလေးပါးဒုစရမတူဘူးလားမင်းပဲလို့ဖြေကြတယ်သူတို့ပြောတဲ့စကားအတိုင်းဆိုရင်တော့မတူသလိုဖြစ်တယ်ဘုရားရှင်ကဒီအပိဓမ္မာဒေသနာတော်ကိုတာဝရိသာနတ်မြမာနတ်မြမာတွေအတွက်သာဟောတာလူသားတွေအတွက်ဟောတာမဟုတ်ပါဘူးဆိုအဘောအရင်တန်တန်နဲ့သူတို့ကနေကံပယ်ချပလိုက်တယ် ပဲချက်လိုက်တော့နတ်မြမာတွေထိုးထွင်းသိတဲ့ဒုက္ခသစ္စာနဲ့လူသားတွေထိုးထွင်းသိတဲ့ဒုက္ခသစ္စာမတူညီဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။သူတို့နိယတူလည်းမတူပါဘူး။ဘယ်လိုမတူလဲ။ဟောကိုယ်နေတာကယုတ်တရားသိနေတာကအနန္တရား။ဒါသူတို့သိတဲ့ယုံနာ။ခုဘုရားရှင်ဟောနေတဲ့ယုံနာကဒီပုံစံမျိုးမဟုတ်ပါဘူး။
ยุคโดมีดีมากละก็ได้อมงนี่ดิอนีเนี่ยผิดตัวดีกละอมงนี่ดิเมียนอ่อนชุกันเนี่ยปัดเสร็จแล้วเนี่ยเปลี่ยนกันตะนี้ก็ตะบี้ดอเลี่ยวท่าเกเรอันใดชีอุโซตมะดิโกถุรังปุญญ์อันใดจ้องท่าบาเลยเนาะไอ้เนาะตมะดิถุรังปุญญ์อันใดจ้องปี้ได้กะตมะดิสิได้อคัมมาดิตมะดิดิสานะทุฏฐันนิยะสันตมะปะ 10 ပရမဇန်ကိုအခြေခံပြီးတော့ဝိပဿနာကိုရင်လဲအရတ္တဖို့ဒီနိုင်တဲ့ဒုတိယဇန်တတိယဇန်အစသည်ဖြင့်ဇန်ရှင်ပတ်တဘာဘကိုအခြေခံပြီးဝိပဿနာဘာဝနာကိုစဉ်းစားခဲ့ရင်လဲအရတ္တဖို့ဒီနိုင်တဲ့အကြောင်းပြရှင်းကဟောထားပါတယ်အလားတူပဲနိရောဓသမဘကိုအခြေခံပြီးဝိပဿနာဆက်ရှုရင်လဲအရတ္တဖို့ဒီနိုင်ကြောင်းဟောတယ်ဆိုတော့ကတော့အနာဂံအရိယသရောကောင်းတွေကနိရောဓသမဘမှာထပ်ပြီးတဲ့အချိန်ကမှယုံနာတ
ရှုတဲ့ညရတ္တဘုဘုဆက်ပြီးရောက်ချင်းလက်ရောက်သွားနိုင်တဲ့ဘုဘုရှိပါတယ်เนาะဒါကြောင့်နိရောဓသမဘတ်ကိုအခြေခံပြီးဝိပဿနာကုက္ကရေလက်ရတ္တဘုဘုတည်နိုင်တဲ့အကြောင်းပြဆောပြကဟောကြားထားတော်မူခဲ့ပါတယ်เนาะသို့သော်ဒီအကြောင်းကြီးကိုတပြီးတော့နောက်မှထပ်မှန်ပြီးတော့တယောက်ထားပါဘုဆုလိုတာကအဲ့ဒီသမာဓိကိုလည်းမထူတော့ဘူးပြစ်ပယ်လိုက်တယ် ธรรมธากะตันตระรวินเตียมโหตันตระปะเตียปิเตสุเปยฉะไล่กันเปยฉะไล่ได้ขั้นจ้ะတော့ตัมปะตมะนี้ဆိုတဲ့မြတ်ခင်ကလည်းကြောက်ွယ်သွားပြန်တယ်တခါသစ္စာ၄ပါးကိုထုတ်တွင်သိတဲ့အပိုင်းမှာဒုက္ခသစ္စာခေါ်တဲ့ယုတ်တရားနတ်တရားတွေကိုလည်းဘုရားတကဘုရားရှင်သာသိတာတဝကတွေမသိနိုင်ပါဘူးဆိုတော့အရှင်ဖြတ်လို့လည်းစဉ်းစားကြည့်ဖို့ဟိုဒီနေ့ကတပြီတော့ဒီတပဝနသုဒ္ဓမှာဘုရားရှင်ဟောထားတဲ့အတိုင်း ဘုရားရှင်ဟောကြားတော်မူတဲ့တရားဒေသနာတော်တွေကိုအကျဉ်းချုပ်လိုက်တော့သစ္စာ၄ပါးပဲရှိပါတယ်ဒီသစ္စာ၄ပါးသိရတဲ့အတွက်နှီးမျိုးဆုံးဖြင့်ဘုရားရှင်ကတရားဒေသနာတော်တွေကိုဟောကြားပြတော်မူခြင်းဖြစ်တဲ့ဒီသစ္စာ၄ပါးထဲမှာခုနံပါတ်၁သစ္စာဖြစ်တဲ့ဒုက္ခသစ္စာကိုသာဝကတွေမသိနိုင်ဘူးဆိုတော့သစ္စာ၆ပါးရော့မသွားဘူးလားဒုက္ခသစ္စာသိနေတဲ့တမ္မာဒိဋ္ဌိဉာဏ်ရှိသေးလားမရှိတော့
अजोटिया तमुरिया दिशा का अजांगिया अजांग तमुरिया दिशा दिया ठेंशन पीछें जो अजोडो का दिशा दिया का फिर बोला या भारे सोये अजांग तमुरिया दिशा का अयेंप्य मला अजोडो का दिशा का अयेंप्य मला ठगा लोलोली ने दूरे सिंहलो या नहीं ने अजांग क्या चेप ना अजांग तमुरिया दिशा का अयेंप्य मैं सोये बीरोलो ये भुआ को बियां सांसे जीवा बीरोलो को अमी बैठे मगला ये जी सा टीवी कौन सा उपनी नानी टी का कला ये जी अखाई माँ योडिया नंदिया ने अच्छे दे योगा काया दादा कला हवा दादा कला हरिया दादा कला सो भी योगला योजा दो म्यो ना लुधारी एट्टो को फोरा बा नो नंदिया बेगा दी लुधार जगह इसे श्री दे दो जने ले लो के पारे अरे दोसे लीलों तो नंदिया जी जब उरीना का उरीने खाना दिन्या का दिन्या खाना जंसरी दे दोसे चलों का निखारे खाना दिसे का उन्याने खाना पोले जो नंग खाना का लीबा योगला योजा दों योगा रूपे खाना योग खाना का चपा पोले जो खाना गावा अरे खाना गावा दिदिसा दिदनारो निया बंदिसा ले लो मेरो ठुका तीबो में कौन सा सबसे ठगा दुखा दिशा का कौन सा सबसे पारे अरे दुखा दिशा दी ब्लू जाऊं फिर ले सुरो तमुरिया दिशा जाऊं फिर ढेलो प्यासिंग आले खोरे हिलो सोई ठी तमुरिया दिशा दी तीबा बुआ माँ फैलुमा मशीन नहीं डॉग अड्डे का चुरोंगे रे तमुरिया दिशा जाऊं ता तीबो में दुखा दिशा का नाबी प्या पारे तीरो दी अनेका चुरोंगे रे तमुरिया दिशा सरा बारी ले सरा सिंचारो तीरो दीजे में तभी रो ने छबी शिमा
ပြန်ရှင်ကတရားတော်ကိုဟောတော်မူတဲ့အခါတရားနာပရိသတ်တည်းရဲ့အလိုအစ္ဆာတရားဓက္ခံနဲ့သူတို့ရဲ့အိန္ဒြေအနှုတ်နဲ့အနှုတ်အယဉ်တွေကိုကြည့်ရှုပြီးတော့မှသူတို့နဲ့ထိုက်တန်တဲ့တရားကိုဟောတော်မူမြတ်ဓမ္မတာဖြစ်ပါတယ်အကျိုးကျိုးသောတရားနာပရိသတ်တွေကတဏှာကိုသမှုရိယသစ္စာလို့ပြောလိုက်ရင်လုံးဝနဲ့သူတို့နားလည်သွားတယ်အဲဒီလိုပုဂ္ဂိုလ်မျိုးတွေကိုတဏှာကိုသမှုရိယသစ္စာဆိုပြီးပြ
ဒီတဲ့သူတော်ကောင်းနေဖြစ်တယ်အတို့သဖြင့်ရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာတင်္ခါရုပ္ပကညံတို့ချက်ရောက်ပြီးအထိဒုက္ခသစ္စာသမုဒိယသစ္စာခေါ်တဲ့ဒီတင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်နေပြီးဒုနိညဝိပါဒနာရှုဖို့တဲ့သူတော်ကောင်းနေဖြစ်ကြတယ်အဲသူတို့ရဲ့ဝိပါဒနာညာတွေကသူတို့လည်းရင့်ကျက်နေတဲ့အတွက် ဒီပုဂ္ဂိုလ်ကိုတဏ္ဍာကောသမုဒိယသစ္စာတော်ဟောလိုက်ရင်သူတို့လွယ်လွယ်နဲ့ကြွတော့ဝင်ကြတော့မယ်ဆိုတော့ဘုရားရှင်ကတိတော်မူတဲ့အတွက်တဏ္ဍာကောသမုဒိယသစ္စာဆိုပြီးဟောလိုက်တယ်ဥပမာဓမ္မစကြာဒေသနာတော်ပေါ့ဓမ္မစကပေါ်ဒနာတုတ်ထာမှာပြိဿဝကိငါဝုကိုဘုရားရှင်ကတဏ္ဍာကောသမုဒိယသစ္စာအဖြစ်နဲ့ပဲဟောကြတော်မူလိုက်ပါတယ်ဟောကြတဲ့ရင်သူတို့ကနားလည်တယ်ဘာကြောင့်လဲ နံပါတ်1သာဝကဖြစ်တဲ့အရှင်ကုဏ္ဏညာကြီးကိုကြည့်ပါကမ္ဘာတသိန်းနဲ့ချီပြီးသူကပါရမီဖြစ်ခဲ့တဲ့သူတော်ကောင်းဖြစ်တဲ့ရတ္တိညုဆိုတာကဘုရားရှင်တဆူတဆူသောဘုရားရှင်ရဲ့သန္တာတော်မှာဝါအကြီးဆုံးပုဂ္ဂိုလ်ကိုရတ္တိညုလို့ခေါ်ပါတယ်ခေါ်မှာဘုရားရှင်ရဲ့သန္တာတော်တွေမှာဝါအကြီးဆုံးသောပုဂ္ဂိုလ်ဖြစ်အောင်သူကဆုတုပန်ထွာပြီးတော့မှပါရမီမျိုးစေ့တွေကိုဖြည့်ကျင့်ခဲ
ဘုဒ္ဓမုဒ္ဒရာဘုရားရှင်ဆိုတာရှိပါတယ်ဘုဒ္ဓမုဒ္ဒရာဘုရားရှင်ရဲ့သာသနာတော်အတွင်းမှာသူကဒီရတ္တိညုဘွယ်တုကိုလိုချင်တဲ့အတွက်ဘုဒ္ဓမုဒ္ဒရာဘုရားရှင်ကလည်းရဟန်းတော်တစ်ပါးကိုရတ္တိညုဘွယ်တုပေးတာကိုသူကအကြပြီးတော့သူလည်းဒီလိုရတ္တိညုဘွယ်တုရရှိတဲ့ရဟန်းတော်တစ်ပါးတဆူဆူသောဘုရားရှင်ရဲ့သာသနာတော်မှာဖြစ်ရှင်တယ်ဆိုတဲ့ဥဒိကျဖြင့် ဘဒုမုဒ္ဒရာဘုရားအမှုရှိနေတဲ့တန်ဃာတော်တသိန်းကိုသူ့အင်ကိုပင့်ဖိတ်ပြီးတော့ဆွမ်းကျွေးတယ်သူ့အင်ကတန်ဃာတသိန်းထံပြီးဆုံးဖို့လို့ရတယ်ဆိုရင်တော့တပြည့်တို့ဒီဓမ္မယုံတဲ့တော်ကြီးလိမ့်မယ်ထင်တယ်နော်ဒါသူ့ရဲ့အစဉ်အတန်းတန်ဃာတသိန်းကိုသူကခொနည်းတိုင်တိုင်ဆွမ်းပြည့်ပြည့်စုံလုပ်ကျဲပြီးတော့နောက်ဆုံးနေ့မှာတည်စီပရိသင်္ဃာနဲ့လှူဒါန်းပူဇော်ပြီးတော့ဒီရတ္တ
ตะไดจ๋าเลยนิสัยเนี่ยถั่วมั้ยสุดะสุสาမျိုးพอก็โหดิมะล่ะดูวิปัสสนาภาวนานี่ก็ตังคารุปกะญาณอธิตุกะปอมะแก่บะลောက်จาๆปอแก่แลอนิตะไดตะจันยะคลีลောက်เนี่ยปอมะอัธุธรรมမျိုးพอดล่ะบ่พอบ่ดิรอตระเตียนจีนี่ก็จูเรลุไหนสิลุยะบ่ล่ะบ่ยะได้ดิรอนิปกโกก็ အဲ့ဒီလိုဘုရားအထုတ်ခဲ့တော့ကိုအတိတ်ရှေ့ရှေ့တော့ရဲ့သာသနာတော်အတွင်းမှာတက်ကသင်္ခါရုပ္ပကညံတို့စိတ်တည်တိုင်အောင်ဒီဒုက္ခသစ္စာသမုဒယသစ္စာအမြင်ရှိတဲ့တရားတွေကိုစနစ်တကျဝိပဿနာဘာဝနာကမ္မထံစီးပြန့်ခဲ့ဘူးတဲ့ပါရမီမျိုးစိတ်ရှိနေလေတော့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုတဏ္ဍာကိုသမုဒယသစ္စာလို့ခေါ်လိုက်ရင်လွယ်လွယ်လေးနဲ့သူကနားလည်သွားတယ် ဒီတတ်ကြောင့်ဘုရားရှင်ကအဲ့ဒီလိုပုဂ္ဂိုလ်မျိုးကြတော့အချင်းကုန်ခံပြီးစကားတွေအများကြီးမပြောတော့ဘူးတဏ္ဍာကိုသမုဒယသစ္စာအဖြစ်နဲ့ပဲခေါ်လိုက်တယ်ဟောရင်သူသိမယ်ဆိုတာလည်းဘုရားရှင်ကမြင်နေတယ်တိုးတော့တချို့ပုဂ္ဂိုလ်ကြတော့စဉ်းစားနေတယ်ကဲတဏ္ဍာကသမုဒယသစ္စာတော့မှန်တယ်ကျန်တဲ့လောဘဒေါသမောဟအစရှိတဲ့ကိလေသာတွေကကောသမုဒယသစ္စာမဟုတ်တော့ဘူးလားဆိုပြီးစဉ်းစားဖြစ်
ကောင်းမီတဏှာနဲ့ကိလေသာအလုံးကသမုဒိယသစ္စာဆိုရင်တဏှာကိလေသာမှာတပါးကျွင်းကြံနေတဲ့အကုသိုလ်တရားတွေကကောသမုဒိယသစ္စာမဖြစ်တော့ဘူးလို့မေးချင်တယ်မေးစရာဖြစ်လာပြန်တယ်အဲဒီလိုပုဂ္ဂိုလ်ရဲ့အတွက်ဘုရားရှင်ကတဏှာကိလေသာနဲ့တကွကျွင်းကြံနေတဲ့အကုသိုလ်တရားအလုံးကိုလည်းသမုဒိယသစ္စာဆိုပြီးတော့ထောက်ပြတော်ဘုရားတယ်တခါတချို့ပုဂ္ဂိုလ်က
ကောင်းပြီတဏှာကိလေသာအကုသိုလ်တရားတွေကတော့သမှုရိယသစ္စာမှန်တယ်တို့တော့ကုသိုလ်ကံတွေကလည်းအကျိုးပေးတာရှိနေပါတယ်ဒီတော့အကျိုးပေးတာရှိနေတဲ့အတွက်ကုသိုလ်ကံထဲမှာအချက်ချာကြနေတဲ့အလောဘအဒေါသအမောဟဆိုတဲ့ကုသလမူလတရားသုံးပါးဟာလည်းသမှုရိယသစ္စာမဖြစ်တော့ဘူးလားလို့မေးเสียရှိတာဖြစ်နေအဲဒီလိုမေးเสียရှိလာတဲ့အတွက်ထုတ်ပုဂ္ဂိုလ်များအတွက်ရည်ရွယ်ပြီးတော့ တဏှာကိလေသာအကုသိုလ်တရားအလုံးနဲ့တကွာသံသရာကိုလည်းပတ်စေတတ်တဲ့အလောဘအဒေါသအမောဟကိုတဲ့ကုသလမူလတရားသုံးပါးကိုလည်းသမှုရိယသစ္စာဆိုပြီးဘုရားကဟောပေးပါတယ်။ကဲဒီလိုဆိုရင်သံသရာကိုလည်းပတ်စေတတ်တဲ့အလောဘအဒေါသအမောဟကုသလမူလတရားသုံးပါးမှာကျင့်ကြံနေသေးတဲ့ကုသိုလ်တရားတွေလည်းရှိပါတယ်။ဒီလိုဆိုရင်အဲ့ဒီကုသိုလ်တွေကသမှုရိယသစ္စာမဖြစ်တော့ဘူးလားလို့မေးเสียရှိလာတယ်။ရှိလာတဲ့အတွက်ဘ
ကျွန်းတတ်တဲ့ကုသိုလ်ကအကုသိုလ်ကမန္တမြကိုသမှုရတစ္ဆာဆိုပြီးတော့ဟောပြပါတယ်အဲ့ဒီလိုဟောလိုက်တဲ့ငါးနည်းထဲမှာပထမလေးနည်းကိုတော့တာဝတိတ္တနည်းခေါ်ပါတယ်ဒါသဗ္ဗေနေသောဟောဟာတာပဲတာဝတိတ္တနည်းဆိုတာကအကျွဲ့အကြံနဲ့တကွသမှုရတစ္ဆာကိုဖျားရှင်ကဟောကြားတော်မူခြင်းဖြစ်တယ်နံပါတ်ကဟောကြားတော်မူနည်းကတော့အနာဝတိတ္တ အကျွဲ့အကြံမရှိသမုဒ္ဒယသစ္စာကိုကိုယ်စင်အောင်ထုတ်ပြပြီးဟောကြားတော်မူတဲ့ဤစနစ်ဖြစ်ပါတယ်တို့တော့သန္ဓရာကိုလည်းပတ်စင်တတ်တဲ့ကုသိုလ်ကအကုသိုလ်ကံမှန်တမ်းမြတ်ကသမုဒ္ဒယသစ္စာဖြစ်တာကိုဘယ်ပုံဘယ်ပန်းဗဏ္ဍိလအပြင်ရှုရမလဲဒီရှုွက်ကိုတတ်တည်နားလည်ရဲ့အတွက်ဤပဲပြီးတော့ဘုရားရှင်ကအေကုထောတိကနိဗ္ဗာတိထာယရဏသုတ်တံမှာ ကတမင်းစဘိကဝေဒုက္ခသမုဒယံအရိယသစ္စာဝိဇာပစ္စယသင်္ခါရသင္ခါရပစ္စယဝိညာဏဝိညာဏပစ္စယနမရူပနမရူပပစ္စယသလယရဏသလယရဏပစ္စယဖတ်သောဖတ်သပစ္စယဝေဒနာဝေဒနာပစ္စယတဏတဏပစ္စယဥပါဒနာဥပါဒနာပစ္စယဘောဘောပစ္စယဇာတိဇာတိပစ္စယသရမရဏဒုက္ခပရိဒေဝဒုက္ခဒေါမနသုပ္ပယတသံဘောတိ ယောမိတန္တကိဝလန္တဒုက္ခခန္ဓာတသမုဒယောဟောတိဣဒံဟောဇတိဘိကဝေဒုက္ခသမုဒယံအရိယသစ္စာဆိုပြီးဒီလိုဟောကြားထားတယ်။ကြောင့်ကျွတ်ဆက်နေမှုပရိစ္ဆသမုပ္ပါသမုဒယံကိုသမုဒယသစ္စာဆိုပြီးတော့ဖြစ်စဉ်နော်။ကြောင့်ကျွတ်ဆက်နေမှုပရိစ္ဆသမုပ္ပါသမုဒယံရဲ့ဖြစ်စဉ်ကိုသမုဒယသစ္စာဆိုပြီးဟောထားတယ်။ဒီတော့ဒီပရိစ္ဆသမုပ္ပါသမုဒယံကိုပရိသမီတာမက္ကပါဠိတော်ကြီးကိုကိုကပြီးတော့
ဒီကနေ့လေးကိုသမောဟဝိညာဉ်ဒီအထက်ကရမလဲပေါ်ပြထားပါတယ်ဝိသုဒိမကအထက်ကရမလဲပေါ်ပြထားပါတယ်အရှင်အနုရုဒ္ဓမထေရကသူ့ရဲ့အမိဓမ္မတာတန်ကအမိရှိတဲ့တင်းညိုကြားလေးမှာလဲဒီခန္ဓာလေးကိုထည်သွင်းပြီးပေါ်ပြသွားတယ်ဒီခန္ဓာလေးကရှင်ငယ်သမဏေငယ်ရဲ့တင်းညိုသင်ပူရင်အလုံးရကြတဲ့ခန္ဓာလေးဖြစ်ပါတယ်အဒီဒီဟေတောပင်စဣဓာတိဖလဗေစကံ ဣဒာနိဟေတောပင်စအာတိဖလဗေစကံဆိုတဲ့ခါထာလေးဖြစ်နော်ဆိုလိုတာကအတိဘဝကမြို့သူမြို့တော်ကြတဲ့အဝိဇ္ဇာတဏှာဥပါဒာတိခါရကံဆိုတဲ့အကြောင်းသမုဒိယအသစ္စာတရား၅မျိုးချက်ဒီဘဝမှာဝိညာဉ်ဏယုတ်သဒ္ဒနာဖတ်တာဝေဒနာခေါ်တဲ့အကျိုးခန္ဓာ၅ပါးဒုက္ခအသစ္စာတရားတွေကလာဖြစ်ရတယ်ဒီဘဝမှာတခါထပ်မှန်ပြီးထူထောင်လိုက်တဲ့ ဝိဇ္ဇာတဏှာဥပါဒာတိခါရကံဆိုတဲ့အကြောင်းသမုဒိယသစ္စာတရား၅ပါးကြောင့်နော်အနာဂတ်မှာဝိညာဉ်ဏယုတ်သဒ္ဒနာဖတ်တာဝေဒနာခေါ်တဲ့အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားဖြစ်လိမ့်မယ်အဲ့ဒီလိုအကြောင်းတရားနဲ့အကျိုးတရားတို့ရဲ့ဖြစ်စဉ်ကိုသမုဒိယသစ္စာဆိုပြီးတော့ဘုရားရှင်ကဟောကြားထားပါတယ်နော်အတုသဖြင့်သမုဒိယသစ္စာကအဝိဇ္ဇာတဏှာဥပါဒာတိခါရကံဆိုတဲ့အကြောင်းတရားပဲ ဒီတော့အဝိဇ္ဇာစရကမာလေအဝိညာဉ်ဝိတ္တိဝိညာဏဝိတ္တိတိအဝိဇ္ဇာမသိတဲ့မသိတတ်ကြတွေကိုတော့သိတယ်သိတဲ့သိတတ်ကြတော့မသိဘူးအဲ့ဒီလိုမသိတဲ့မသိတတ်ကိုသိပြီးတော့သိတဲ့သိတတ်ကိုမသိမှုသဘောကိုအဝိဇ္ဇာခေါ်တယ်ဆိုပြီးရှင်းထားတယ်အဲ့ဒါကမသိတဲ့မသိတတ်ကြတွေကိုသိတယ်သိတဲ့သိတတ်ကမသိဘူးဆိုတာဘာပြောတာလဲ ဘုဒ္ဓရဟောနေတာဘယ်လိုလဲဘယ်လိုလဲအေးဖောင်းစရာအဲ့ဒါမှားလားမှားလားဘာဖြစ်လို့မှားတယ်လဲဆိုတော့သူက
Is that a way that you did Nanny goes in the jazz, shoot at the bubble, Dagamatango, would there be shoot like it? Kalak among lady, no? Kalak among the Dagway, you paramat, the Yodiago, Midwabi, Yodiago, I own you people need it, Nandia. The Yodian Nandia, you got Pippi, Pian need it, Nisa, dear. She didn't be a chip, Nisa, Kani had a joke, dear. My yes, even JK came Monday that I have yet needed Adam Mode and Nanda, the other. You know, Nisa, dear, as soon as Bones and I got Pimpy done at Chetim Pieta, Daga, Pausia, or Babel, Pyopia, Naila, or a change yaga, Dinira, Milchisla, Machine. Machine Babel, Daga, Pausia, or Babel, Digayendi, Didi, Mala, Mala, Mani. Eddie, at the Mamu, the Bobo, Wiza, look, calling. A lot of it, the Muni and this and Yoga, this are people from Madivo. Niron and this and Mega, this and Pidari will have Madivo. This and Ivango, Madibe, Yomia, Lamido. Tabe, the Mibe, Yoga, Mima, Bebo, what that was at the Medica, the Mala Mala. The Mamu, Wizago, a cheat TV, Palotle. The Yoga, Mima, what Sadigo, dread and tempted now, people Larry. ကျင်းတကတွေ့တဲ့တမဲ့တဲ့တဏှာမျိုးကိုတော့တဏှာလို့ခေါ်ပြီးတော့ကျင်းဖာမြတ်စွာထက်ခတ်တက်ခတွေ့တဲ့တမဲ့နေတဲ့သဘောကိုတော့ဥပါဒံဆိုပြီးတော့ဒီနေရာမှာသုံးပါတယ်ဒါကသရဝရီမှာအများဆုံးဖြစ်တဲ့ဥပါဒံကိုရည်ညွှန်းပြီးပြောဆိုခြင်းဖြစ်ပါတယ်အဲဒီတော့ဒီအဝိဇ္ဇာတဏဥပါဒံသုံးခုကိုအခြေတည်ပြီးတော့ဘာတွေလောက်ကြလဲ ယောက်ျားဘုရားယသိဘုရားမိမဘုရားယသိဘုရားလူဘုရားနတ်ဘုရားယသိဘုရားတင်္ခါရကံဒီကိုပြည့်စုံပြည့်ထွန်ကြတယ်ခုဟောနေတဲ့ပကပြမကြီးကြီးပေါ့နော်တခြင်းကသူကယသိသူတော်ကောင်းဘုရားနဲ့ပါလို့ခဲ့လေဇံအပင်ကြီးနေကိုရအောင်ကြိုးစားအထောက်ခဲ့ပြီးတော့စတုဒ္ဒဇံကိုအမြတ်ဆုံးပွားခဲ့တယ်ဘွားလိုက်တဲ့အတွက်စတုဒ္ဒဇံပြမဘုံကိုရောက်ရှိမယ်ဆိုတဲ့မျောမှန်းချက်တဲ့သူမှရှိခဲ့ ရှိခဲ့တဲ့အတွက်ကြောင့်သရုဒ္ဓဇံမြမဘုံတက်ကဝေဟဘုံဘုံဝေဟဘုံမြမဘွားကိုလှမ်းပြီးတွေ့တဲ့တမဲ့တဲ့သဘောမြမဘွားလို့မြမလို့လှမ်းပြီးအတိမှနေတဲ့ဝိဇ္ဇာထိုမြမဘွားကိုလှမ်းပြီးတွေ့တာတဲ့တဏမြမဘွားကိုလှမ်းပြီးစိတ်ကဆွဲနေတဲ့ဥပါဒဒီဝိဇ္ဇာတဏဥပါဒသုခချံရပြီးတော့သရုဒ္ဓဇံကဲ့သို့သောကုသိုလ်သင်္ခါရကံဒီကိုပြုစုပြုထုတ်ခဲ့သို့တော်ဒီသင်္ခါရကံဒီနေ့အိ
Weabo, Pyama Boa, so that Kanangabago, Pisin, Nine Dead, Swan, Dadigo, Yona, Sema, Yona, Bima, Chokia, Dwane. Any Dadi Liga, Kamchipare. Ponlido, Awiza, Tana, Uba, Tankara, Kandi, Yongiangaba, the Desa, Dedra, Dia, Padesa, Tumuria, Desa. Any Dumuria, Desa, Weabo, Pyama, so that Kanangaba, Yodia, Nandia, Tinsam, Mapipula, Pitin. Any work on his shoja like Yano Taka? Duba Gina, Yama, Bima, Duba Gina, Yama, Pin, and Lapin, and Nadia Sango, Miasa Tabi, Walate. Anyma, we sat in that Ubada, the Karakan, Nadia San, Kudo, the Karakan, Chitwa. Taka, any gun is shoja like Dotaka? Julia San, Yama, Ho, Abadra, Yama, Bima. Yama Pinna, Lapitana. Do you have the Karakanga, Dudiasan? Udo, the Karakan Pitan. Anygan in the same show, Jalado, Parmesan, Boma, Parmesan, Miaza, Wagare, Edward, Mohammedi, Lapit. Anyma do the Karakanga, Patamazan, Kudo, the Karakan Pinibara, no? Any look, what the Kune, the Kuma, the Karakan, you need it, do the lap, Madu. Wizardana Ubatan, Jinlet, Duni Malazo, Madu Babu. Oh, Brahma Sruta Sandungara, we have hope Yama Bago, Lambi, the Mare, Twedare, Tamete. Then Tanya Zambangara, Tubagina, Yama, we go Lambi, Twedare, Tamete. Sazibi, Quahacha, Kiri, Siva. The Wizardana Uba Daniya, Quahaja, Kudo, the Kara Ganiya, Quahaja, a Jupinia, Kanangaba, Halle, Duni Musila, Masiro. But this is Mobago, let me shoot as I did on Nalyama, Chet. So why need to be the owner? Does he have your bed at the owner? No, not the lap. Manola, the owner, the oo. We like him, Madubu, the Tajin, Madubu, the Karakanian, Madubu.
นมุนาลิตะกั่วตะบี้တော့แทบจ้องบ่แม่โยคีเตวุตะบี้တော့ก็ดิปริศาตะบุคคลสุขกั่วเต็มไปเลยดิเต็มไปเลยเนี่ยฉิงคามาตุกะภิกษุปัมมาภิกษุเกิดโหนี่เดอนังกะอะด้วยยินยงมีภิกษุเกิดโหนี่เดกุตุติงคาระกันนี่ก็เฉิงคันไปแล้ววิจารณะอุปาทานก็นั้นแหละอ๋อตะบี้တော့ก็สุขกั่วเต็มไปบาเดเมียนต้องอัพเพิ่นเนาะโยคีจรขันธ์ญาญญาก็တော့ တရားစစ်တဲ့အချိန်ခါမှာဆရာတော်ရှေ့မှာအမှန်ကိုသိပြီးတော့ပြောရမှာနည်းနည်းစစ်တတ်ကြပါတယ်အနာဂတ်ဘဝမှာဘာဖြစ်ခြင်းတလဲလို့ပြီးတပည့်တော်တို့ကတော့သိမဖြစ်ခြင်းမဟုတ်ဗျာဆိုပြီးတော့ဟိုလိုလိုဒီလိုလိုလှန့်နေဖန်ကအကယ်၍များနေစမ်းတည့်ရဖြစ်ခဲ့ရင်ဘာလို့မဆိုတဲ့စီမံကိန်းရှိပေမဲ့လို့ပုံမလင်းလင်းဆရာတော်ကမေးလိုက်ရင်တော့သွားလေးသာအသာဖျက်ပြထားတာပဲပုံမလင်းလင်းသိပြီးမပြောခြင
ကျွန်တော်တို့ကဘုရားရှင်ကိုနှိမ့်ချတယ်ဆိုရင်ဘုရားရှင်ကသူတို့အဆက်ပြေအောင်ပြီးတော့ခဲ့ကဲနတ်တဘောဖြစ်ဖြစ်သုတောင်းကြီးပါသုံးဖို့နတ်မီဘောဖြစ်ဖြစ်သုတောင်းကြီးပါသုံးဖို့ခမဘောဖြစ်သုတောင်းကြီးပါဒါတင်ပြလိုက်ရအကြီးမြမဘောကိုသုတောင်းကြီးရင်ဘယ်ဇံကိုနှိမ့်ချတယ်လဲဒါကသူတို့ကိုမေးပါတယ်သူတို့ကသုဒ္ဓဇံကိုနှိမ့်ချတယ်ဆိုရင်သုဒ္ဓဇံကိုအမြတ်စားပေါ်လိုက် အဲ့လိုပွားပြီးတဲ့အခါမှာဒီသရုတ်တဇံရဲ့ဆွမ်းအားကြောင့်သရုတ်တဇံမြမဘောကိုဆူတောင်းကြည့်ပါဆိုပြီးဒီလိုသင်ပေးလိုက်ပါတယ်အဲ့ဒီမှာအဝိဇ္ဇာတဏဥပါဒံသင်္ခါရကံကိုရှာပွေခိုင်းလိုက်တော့ပိဿုပ္ပံမှာလက်တလုံးရှာပွေရတဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရဖြစ်ကံဖြစ်ချင်းကြောင့်သူတော်တော်လေးသဘောပေါက်ပါတယ်ပိဿုပ္ပံမှာအသိစက်စက်ထူထောင်နေတဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရကံက
ဣဇ္ဇဒဗိဒဝါကာယကာယနုပ္ပတိဝိဟရတိဣဇ္ဇဒဗိဒဝါကာယကာယနုပ္ပတိဝိဟရတိဒါတတိပဋ္ဌာန်ဒီမှာဖျက်ရှင်ဟောထားတဲ့လုံငန်းကိုအစဉ်လေးပဲပြီးတော့ဒီပရိသတ်သဘောပါရှုခြင်းနဲ့ပုဂ္ဂိုလ်ကနံပါတ်1ဣဇ္ဇဒဗိဒမှာရူပကာယနာမကာယကိုအဝဝဆိုခြင်းခံရဆိုရှုထားပြီးတဲ့ပုဂ္ဂိုလ်ဖြစ်ရ အဲ့ဒီလိုရှုပ်ပြီးတဲ့အချိန်ကကြတော့မှာဣဇ္ဇဒဗိဒယုတ်ဒီနန္ဒီကိုထပ်ပြီးသင်ကြည့်ပြီးတဲ့အခါခေါဏကမိမိကသရုတ္တဇံသမာဓိကိုအခြေခံပြီးတော့သမာဓိထူထောင်ပြီးတော့သရုတ္တဇံမြတ်မဘွားကိုလှမ်းပြီးဆုတောင်းကြည့်တဲ့အခါမှာအဲ့ဒီဆုတောင်းနေတဲ့စိတ်အစဉ်လေးတစ်ဖက်ပြန်ပြီးတော့အတိတ်ဘက်တန်းဆုံးပြီးအရှုခံရတယ်သရုတ္တဇံကုသိုလ်သင်္ခါရကံကိုထူထောင်နေတဲ့အချိန်ခါမှာဖြစ
ကျွင်းကြံနေတဲ့ကမ္မတ္တတိသုဒ္ဓဇာယကမ္မတ္တတိစွာအင်းလေးကိုပါမြင်အောင်လှအကြည့်ခိုင်းရပါတယ်အဲ့ဒီလိုကြည့်လိုက်တဲ့အချိန်ကကျတော့မှပြမလို့အတိမှနေတဲ့အဝိဇ္ဇာပြမဘဝကိုလှန်ကြွတန်နေတဲ့တဏ္ဍစိတ်ကစွန့်နေတဲ့ဥပါဒံကိုသိသိလို့ရတယ်တို့တော့တကယ်လက်တွေ့ရှုနေတဲ့ယောဂီကတော့ဒီနေရာမှန်နားလည်ပါတယ်ဒီအဝိဇ္ဇာတဏ္ဍဥပါဒံတရားတို့ဒီလောဘဒိဋ္ဌိ မနောဒွါရိကအကုသိုလ်မနောဒွါရိကဇောဝိတိစိတ်အစဉ်ဖြစ်ခဲ့တယ်ဆိုတာသူကလှမ်းကြည့်တော့မြင်နေပါတယ်မနောဒရဝဇ္ဇကဒီချင်းဇောခုနှစ်ချင်းများသောအဖြစ်ဇောပါတယ်ဇောစိတ်ချက်ခန္ဓာတစ်ခုတစ်ခုမှာအဝိဇ္ဇာတဏ္ဍဥပါဒ္ဒဥဆောင်နေတဲ့စိတ်စိတ်များသောအဖြစ်အလုံးနဲ့ဆက်ရှိတာကိုလည်းလှမ်းကြည့်တော့မြင်နေတယ်နံကမ္မဋ္ဌာန်းကိုစနစ်ကျရှုတတ်တဲ့ပုဂ္ဂိုလ်ကဒီစိတ်စိတ
ဒီကနေ့ဒီနေ့ကျင့်ဖြစ်ပါတယ်ဒါကဟာရဒုဒ္ဒံဒေသနာတော်ဤဖြစ်ပါတယ်နိဒန္ဒဝက္ကတန်ယောပါဠိတော်မှာလာရှိတဲ့ဟာရဒုဒ္ဒံဒေသနာဤဖြစ်ပါတယ်အဲ့ဒီအဝိဇ္ဇာတနာဥပါဒ္ဒဩဇုကိုသိသိပြီးတဲ့အခါကျမှမိမိထူထောင်နေတဲ့သုဒ္ဓဇံတမာတိကိုတပံပြန်ပြီးတော့သိသိခံရသိသိလိုက်တဲ့အချိန်မှာသုဒ္ဓဇံတမာတိကဆိတ်စရတဲ့ 30 ရက်ခန့်အဲ့ဒီတော့ဝီတိဇင်အပြင်ကြီးလိုက်လို့ရှိရင်မနောတရဝဇံကဒေချင်းပရိကဥပ္ပဇာအနုလုံဂုရုပုဆိုပြီးဥပ္ပဇရတမာတိဇောကဒေချင်းနောက်ဇန်ဇောတွေဇက်တက်ကြသွားတယ်အဲ့ဒီဇန်ဇောစိတ်တက်ခဏဒိမ့်မှာ 33 33 33 ဒီဆိုပြီးစိတ်စိတ်တက်တန်းစီပြီးဖြစ်သွားတယ်အဲ့ဒီဝီတိအစဉ်ကိုစနစ်တကျမြင်အောင်ရှုရပါတယ်အဲ့ဒီလိုရှုပြီးတဲ့အချိန်ခါကျတော့မှဒီ30တလုံးသောဇန္တန်တရားကြီးကလည်းအနိစ္စတရားဖြစ်ခြင်းကြောင့်ဖြစ်ပြီးတာနဲ့ပြတ်သွားတယ်ပြတ်သွားတဲ့အချိန်ခါမှနောက်တစ်ချိန်သူမျောလင့်တောင့်တနေတဲ့
ဆရုဒ္ဓဇံမြမဘဝဆိုတဲ့ခန္ဓာငါးပါးယုံနံတရားတွေကိုဖြစ်စဉ်နိုင်တဲ့စွန့်အင်တတ္တိကိုယုံနံစင်မှာမြုံနံပြီးမှချုပ်ပြတ်သွားတယ်အဲ့ဒီတတ္တိလေးကိုမြင်အောင်တစ်ဆင့်တက်ပြီးရှာဖွေခင်ရပါတယ်အဲ့ဒီလိုရှာဖွေလိုက်တဲ့အချိန်ကမှဝိဇာဒနာဥပါဒံတခါရကံဆိုတဲ့အကြောင်းတမှုတွေဟာသစ္စာတရားငါးမျိုးကိုစနစ်တကျရှာဖွေလို့တွေ့ရှိပြီဆိုတော့မှ ဒါပိစုပ္ပမလတ်တလို့ထူထောင်လိုက်တဲ့ဝိဇာဒနာဥပါဒံတခါရကံကိုသိသိတတ်တဲ့ယောဂီပုဂ္ဂိုလ်ကအတိပ္ပတန်ဆုံပြီးတော့ယုံနာနေကိုတစရစသိသိသွားလိုက်တဲ့အခါအမိဝမ်းနဲ့ကလလယေကြီးအခက်ယုံနာနေကိုသိသိနိုင်တဲ့အဆင့်ရောက်ပြီ။ယုံနာခြင်းကကြမ်းမာတော့အဲ့ဒီလိုယောဂီကိုအတိပ္ပတန်ဆုံပြီးအတိပ္ပဆုတိအခက်ဖြစ်ပေါ်နေတဲ့ယုံနာဆုတိစိတ်မကြမီမရဏတဏ္ဍာဇောအခက်ဖြစ်ပေါ်န
ဘုရားကအကြီးကိုလှမ်းပြီးသိသိခရရပါတယ်အဲ့ဒီဘွေမနောအကြီးကိုလှမ်းပြီးသိသိလိုက်တဲ့အခါဒီဘွေမနောအကြီးတဲမှာအကျိုးပေးတော့မယ့်ကံရဲ့စွန့်ရင်တတ္တိယောက်ကံကမ္မနမိတ်ဂတိနမိတ်ဆိုတဲ့နမိတ်၃မျိုးတဲ့ကဓမ္မမျိုးကထင်ထင်မြတ်မြတ်တာဖြစ်ပါတယ်အဲ့ဒီ ယောဂီတယောက်ထုံးကိုကြည့်လိုက်ရင်သူကအတိတ်ကိုလှမ်းပြီးဒါဆိုပြီးသိသိလိုက်တဲ့အခါမန္တတခုအတွင်းမှာတဲ့ယဟန်တံဃာတော်ကြီးကိုပရိက္ခရာရှင်ပအလုဒ္ဒနာပြုနေတဲ့အာယုံသူဘုံမနောအကြည့်မှာလာပြီးထင်နေတယ်ဒီတော့ဒီပရိက္ခရာရှင်ပအလုဒ္ဒနာနေတဲ့အချိန်ခါမှာဘာစုတောင်းမှတလဲသူ့ရဲ့ပတ္ထနာကိုလှမ်းပြီးတော့တခါထပ်ပြီးအရှုခံရ သူရဲ့ဆူတောင်းကံကတော့ဒီမန္တအတွင်ဒီအလှူဒါနာဘွဲ့ကျင့်ပါနေတဲ့အချိန်ကမှမလမ္မကမ္မအင်္ဒြေသိက္ခာပြည့်စုံစွာဖြင့်ထိုင်နေတဲ့သီလရှင်တစ်ပါးကိုသိပ်ပြီးသူကြီးညိုသွားတယ်ကြီးညိုသွားတဲ့အခါကျတော့သူစိတ်ထဲကဘယ်လိုဖြစ်လဲဒီလိုအင်္ဒြေသိက္ခာနဲ့ပြည့်စုံနေတဲ့အမျိုးကောင်းသမီးဘွဲ့ကိုလှမ်းပြီးတွေ့တာလိုက်တယ်ဒီတော့အင်္ဒြေသိက္ခာနဲ့ပြည့်စုံနေတဲ့အမျိုးကောင်း
ဒီအဝိဇ္ဇာတဏ္ဍဥပါဒံ၃ခုကိုအခြေတည်၍ပရိက္ခရာစေပသံဃာတော်တို့အားလှူဒန်းပူဇော်ခြင်းဆိုတဲ့ကုသိုလ်တင်္ခါရကံဒီကိုပြုစုပြုထောင်ပါတယ်အဲ့ဒီကုသိုလ်တင်္ခါရတရားတွေကစိတ်စေတသိက်၃၀နဲ့လေလုံးရှိတယ်မနောဓာရီကသောဝိတိစိတ်အစဉ်ဖြစ်ပါတယ်အဲ့ဒီ34ခါလည်းအနိစ္စတရားပဲသူတို့ကိုသင်္ခါရလို့ခေါ်တာသူမျောလင့်တောက်တနေတဲ့ဣန္ဒြေသိက္ခာနဲ့ပြည့်စုံနေတဲ့အမျိုးကောင်းသမီးဘုရားဆိုတဲ့ခန္ဓာ၅ပါးယုံကြည်တဲ့တရားတွေကိုဖြစ်ပေါ်လာအောင်ပြုပြင်ပေးနေတဲ့စွမ်းအားရှိလို့သူတို့ကိုသင်္ခါရလို့ခေါ်တာပါအဲ့ဒီသင်္ခါရတရားတွေကလည်းအနိစ္စတရားဖြစ်တယ်ဖြစ်ပြီးတာနဲ့ပြတ်သွားတယ်ပြတ်သွားတဲ့အချိန်ခါမှာတောင်းတခြင်းသူမျောလင့်တောက်တ
ဒီလိုအဲ့ဒီကမ္မတ္တဒီလေးကြောင့်ဒီဘက်ဘုရားပဋိသန္ဓေအခိုက်ကလယေကြီးအခါမှာ အဲ့ဒီကမ္မတ္တဒီလေးကြောင့်ဒီဘက်ဘုရားပဋိသန္ဓေအခိုက်ကလယေကြီးအခါမှာတိရှိနေတဲ့ယုတ်ကလအမျိုးအစားသုံးမျိုးယုတ်မျိုးအစားသုံးဆယ်ဖြစ်မဖြစ်ကိုဘုဘက်ကကမ္မတ္တဒီကြည့်လိုက်ဒီဘက်ဘွားကကလယေကြီးအခါယုတ်တရားတွေကိုကြည့်လိုက်ဘုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်အကြည့်ကန်းလေးတဲ့အခါဒီကမ္မတ္တဒီထင်ရှားရှိခြင်းကြောင့်ဒီဘက်ကယုတ်တရားတွေဖြစ်တာကိုလမ်းကြည့်တော့တွေ့နေတ
ဒီအကြောင်းတရားရှိခဲ့ရင်ဒီအကျိုးတရားဖြစ်ပေါ်လာတဲ့ဒီအကြောင်းတရားဖြစ်ခြင်းကြောင့်ဒီအကျိုးတရားကဖြစ်လာရတယ်လို့ဒီလိုဟောတာပါနော်အဲ့ဒီသဘောတရားကိုမြင်မှဒါကြောင့်ကျိုးစင်တယ်ဘုရားသမုပ္ပါဒ်ကသိရောအစာလေးပါစနစ်တကျရှိအောင်မှအများကြီးပဲအဲ့တော့အဲ့ဒီလိုရှုတ္တပါမတ်ဒီကြောင့်ကျိုးစင်တယ်ဘုရားသမုပ္ပါဒ်ကိုသိမယ်တို့တော့ဒီလောက်နေလုံလောက်သလားဆိုတော့မလုံလောက်သေးပါဘူး မလုံလောက်တာကတပည့်တော်ဘက်ကလည်းတသည့်ပြဖို့အကြောင်းလေးတွေရှိပါတယ်တချို့ကတဏှာကိုသိရင်သမုဒိယတစ္ဆာကိုသိတာပဲဆိုပြီးလွယ်လွယ်လေးဟောသွားကြတယ်အဲ့ဒီတဏှာဒီဘယ်တော့ကတဏှာလဲဆိုတာတော့မဆန်းစစ်အထက်ကရကဆန်းစစ်ပြတာက
ပိစ္ဆုပန်တဏှာတိပိစ္ဆုပန်ဒုက္ခသစ္စာရဲ့အကြောင်းတရားမဟုတ်ပါဘူးတဲ့ပိစ္ဆုပန်တဏှာတိသို့မဟုတ်ပိစ္ဆုပန်ကုသိုလ်ကံအကုသိုလ်ကံတိပိစ္ဆုပန်ဒုက္ခသစ္စာရဲ့အကြောင်းရင်းမှန်ခဲ့ရေခုတရားနာနေတယ်ဘာလို့ထားလဲကုသိုလ်တွေကိုပြုစုပြုထောင်တဲ့တရားနာခြင်းဆိုတဲ့ဓမ္မသဝနာကုသိုလ်သင်္ခါရတရားတွေကိုပြုစုပြုထောင်နေတာပဲ ဒီတင်္ဂရာတရားတွေကလည်းနတ်ပြေကိုနတ်သားဖြစ်စေနိုင်တဲ့အစွမ်းအာနတ်သမီးဖြစ်စေနိုင်တဲ့အစွမ်းအာရှိပါတယ်ကဲခုတရားနာရင်လည်းပဲဒီကောင်းမှုတရားနာရတဲ့ကောင်းမှုကုသိုလ်ကံကြောင့်နတ်သားဖြစ်ပါစေလို့ဆုတောင်းကြည့်နတ်သမီးဖြစ်ပါစေလို့ဆုတောင်းကြည့်ဖြစ်လားဟမ်ဖြစ်တာဖြစ်မယ်ဆိုရင်တော့ဘယ်လောက်ခံကြမလဲနတ်ဗံပြန်ပြီးတော့အိမ်မှာလူထွက်နေဖို့အကြောင်းရှိသေးလားမရှိတော့ပါဘူး
ဖြစ်တာဖြစ်မယ်ဆိုရင်အကဲဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့လူကြောလူလာကြီးပေါ့လောကမှာဩရဲလူနားရဲလူသေးရဲလူရှိအောင်မလားမရှိနိုင်တော့ဘာမကုသို့ပြုပြီးအမြဲတမ်းပြိုနေအောင်ဆူတောင်းကြတော့မှာမတရားအောင်မဝေးရအောင်ဆူတောင်းကြပါပဲဒါကြောင့်ပိစုပန်ကံကြောင့်ပိစုပန်ပိစုပန်သမုဒိယတစ္ဆာကြောင့်ပိစုပန်ဒုက္ခတစ္ဆာဖြစ်ဒီမဟုတ် အဲ့ဒီကပြုစုပြုတော်ခဲ့တဲ့သမုဒိယသစ္စာကြောင့်သာလင်းဒီဘဝဒုက္ခသစ္စာကလာဖြစ်တယ်ဒီဘဝထူထောင်နေတဲ့သမုဒိယသစ္စာတွေဒီနောက်အနာဂတ်ဒုက္ခသစ္စာရဲ့အကြောင်းရင်းသာဖြစ်တယ်နောက်အနာဂတ်ဒုက္ခသစ္စာရဲ့အကြောင်းရင်းဖြစ်ပါတယ်ဆိုရင်နောက်အနာဂတ်ဒုက္ခသစ္စာရဲ့အကြောင်းရင်းဖြစ်ဖို့ကမမတိတိညာမြညာဖြင့်ကိုယ်ရင်မျက်မှောက်ထွက်ဖို့သိကျင်တယ်ဆိုရင်နောက်အနာဂတ်ကို
อดีตเตมิปิสยาเสวาปิสยาตมุปปานะธรรมาสอนาคติปิอิตระหิปิปิสยาเสวาปิสยาตมุปปานะธรรมาสสัตติเตตมโหวินโนติเนี่ยทั้งราจีมาพ้นสอถามมาเลยอดีตจี้ไล่ต่อแล้วอาจารย์เนี่ยอโจทยาไปสิเดวิสุบันจี้ไล่ต่อแล้วอาจารย์เนี่ยอโจทยาไปสิเดอนาคตจี้ไล่ต่อแล้วอาจารย์เนี่ยอโจทยาไปสิเดทีโลติอ๋อสู้อ่ะมั้ยสุบีพ้นถามมาเลย ဒီတော့အတိတ်မှာလှမ်းကြည့်လိုက်တော့လည်းအတိတ်မှာလည်းအကြောင်းတရားနဲ့အကျိုးတရားတွေပဲရှိတယ်လို့သိချင်ရင်နောက်ထပ်အတိတ်တစ်ခုကိုထပ်စုဖို့တော့မလိုဘူးလားလိုအပ်တယ်ဒါမှဟိုနောက်ထပ်ပရမစုပါရဒုတိယအတိတ်ကအကြောင်းတရားကြောင့်ပရမအတိတ်မှာအကျိုးတရားတွေလာဖြစ်တယ်ပရမအတိတ်ကအကြောင်းတရားကြောင့်ဒီပိစုပ္ပန်မှာအကျိုးတရားတွေလာဖြစ်တယ်ပိစုပ္ပန်အကြောင်းတရားတွေကြောင့်နောက်အနာဂတ်မှာအကျိုးတရားဖြစ
ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်အနာကကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်လို့ဒီလိုအသိဉာဏ်ဖြစ်ပေါ်လာမှာဖြစ်ပါတယ်နောက်ထပ်ဖြစ်စေချင်တာလေးတစ်ခုရှိတယ်အကျိုးအကျိုးဓမ္မဂရိကာတွေကဘာပြောလဲဆိုတော့သူဒီမှာသုတ်တံကိုကိုယ်ခံပြီးတော့သဘာဝကပါရမီညာအယမ္မပါရမီဆိုတာမလိုပါဘူးဆိုပြီးတော့ဒီလိုပြောကြတယ်ဒါပြင်း ਨੇ သုတိမသုတ်တံကိုကိုယ်ခံပြီးတော့သာဝကပါရမီညာအယမ္မပါရမီလည်းလိုအပ်ပါတယ်သမာဓိထုံကိုမလိုဘူးဆိုပြီးတချို့လည်းဒီလိုပြောကြတယ်သမာဓိထုံကိုလည်းလိုအပ်ပါတယ်သုတိမသုတ္တမယဟန္တာမထေမြတ်ကြီးတွေလာရှိပါတယ်ထိုယဟန္တာမထေမြတ်ကြီးတွေကမိမိတို့အရတ္တဘုဂဝေရာကြောင့်ပြန်ရှင်အတင်ပြပြီးခရောက်ထားတယ်ဒီသတင်းကို တရားခိုးဝင်ရဆိုတဲ့ဥတီကျက်ဖြစ်သာသနာပေါင်းတော့ဝင်ရောက်ပြီးရှင်ပြုလာတဲ့သုတိမပရပိုက်ဘောမှာပြောင်းလာတဲ့သုတိမယဟန်တဲ့ကထောက်လန်းရဲ့အနေအဖြင့်ထိုယန္တာမထေမြတ်ကြီးတွေကိုချင့်ကပ်ပြီးတော့သူကမေခွန်းတစ်ခုမေးတယ်အရှင်ပြားတို့အရတ္တဘုဟုတည်တယ်ဆိုလို့ရှိရင်ဇံဝိမောကတရားတွေရရှိကြပါသလားမရဘူးလို့ပြောတယ်အဘိညာအမျိုးမျိုးတွေရရှိကြပါသလားဆိုပြီးတစ်ခုပြီးတစ်ခုမေးတယ်မရကြောင်
ဒီကနေ့ဒီနေ့ကျွန်တော်တို့ကအမျိုးမျိုးလဲမရဘူးမရပါပဲလေနဲ့အရှင်ပြတော်အရတ္တဘုဟုရရတယ်ဆိုတာဘယ်လိုသဘောတည်လဲလို့ဆက်ပြီးမေးတော့မှာပညာဝိမုတ်တာကောမြတ်အာဟုသောသူတိမှာဒုဟာပညာစကံပြီးကိလေသာမှလွတ်မြောက်လာတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဆိုပြီးရှင်းပြတယ်ရှင်းပြတော့သူကသိညာမလဲနားမလဲတာကအကြောင်းကသူကသာသနာတော်နဲ့သိရင်ဒီနေ့မရှိသေးပါဘူး ဖြစ်ပေါ်လာတဲ့ဇာတ်ကြောင်းလေးကိုပြန်ကြည့်လိုက်ရင်
ตุกะเปประไบอัญญะตะคุมานี่เกเรญัญปัญญาแท้ๆประไบตะอู้ဖြစ်ပါတယ်ဘုရားရှင်ရဲ့သာသနာတော်ကနေလိုလလွယ်ထွန်းလင်းတောက်ပါလာတဲ့အချိန်ခါမှာประไบဒီမှာလတ်လာပါကနေပါပြီးတော့ဘုရားရှင်ရဲ့သာသနာတော်မှာလတ်လာပါဒီကသိပုံများနေတယ်ဒီတော့တို့ရှင်ကောရမသာသနာပြုဖို့နည်းစနစ်ကိုတော့တို့အတုခိုးမှာဖြစ်တော့မယ်လို့ประไบအချင်းချင်းတိုင်းမြင်ပြီးတော့ แกบลูกก็ตันวนอยู่ပြီးတော့တော့အတုခိုးမလဲဆိုပြီးမိတ်လိုက်တော့နောက်ဆုံးသူတိမခိုးရွေးချယ်လိုက်ကြတယ်သူတိမပြိုင်ပြိုင်ခိုးရွေးချယ်လိုက်တဲ့အခါကျတော့သူတိမပြိုင်ကတရားခိုးရဆိုတဲ့ဥတီချက်ဖြင့်သာသနာဘုံတို့ဝင်ရောက်ပြီးရှင်ပြုတ်ဝင်ရံဘုရားရှင်တန်ချင်းကပြီးလျောက်ထားတောင်းပါတယ်ဘုရားရှင်ကသူ့ရဲ့အတိတ်ဇာတ်ကြောင့်ကိုလမ်းမြောက်ပြီးကြည့်လိုက်တဲ့အခါဟောဒီပုဂ္ဂိုလ်ကတော့
ဒီတော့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 
Piro, Panari Pada Adina Dana, Abjama Zaria, Kamidumiza Zara, Dura Maria, Vigala, Bodra, Kore, Dita Kapu, Chopaku, Maju, Mapo, Mapio Maja, or Eri Lila Chia. Lila, whoop you sing Janet, Lila, Jenna, Jenkama. Yahan do Duga, Jenna, let them dance, so you know, Yahan can quit Yasinga, Pivan. Toto, you do the one, Brian Baika. เนี่ยต้องเนี่ยอดด้วยมายะหันนาขึ้นมาปุคคโสรพระอาจารย์ก็เฉิงได้ไม่สวยหรอกไม่สวยเป็นเนี่ยใต้ใหญ่ศีลอนันตะก็ไม่จักเลยแต่ก็ตุติมาประเภทก็ยะหันอยู่ไปเลยอศีพระหมอได้คําว่าปัญญาธรรมไม่รู้ล่ะบาไปเลยอศีพระนี้เราดูขันอย่างนั้นทําไม่ใช่นาเลยนี่แหละเมษอพระบ่จองดีโลขันศีลเลยสรุปว่านาเลยนี่แหละอดด้วยพระอาจารย์ก็เปลี่ยนไปไม่กูไม่อยู่สรุปไม่ใช่ก็ศีลหันอยู่ไปเลย เสียงเปียวบีมามาจาเมอั่วมาไปยานามเตจิอโจกับพระอาจารย์ท่านน้อมโตตัวฉิงกะลาพี่တော့ญาติสวพระอาจารย์ก็มิ่บพี่တော့อรัตตโพยะได้อจองเต็มเปะเสียวท้าจักดีตะเร็งก็จ้าတော့พระนกะดีญาณมเตจิที่ท่านฉิงกะไปตุกะตัวไม่ขึ้นผิดเลยไม่ไล่တော့อัญญ์พระတော့ดุติยาดุติยาสาวิมกะเตยอปัญญญญาณนี่แหละเมียผู้ပြောได้อรัตตโพก็ ญาติเลยပြောတယ်တပည့်တော်နားမလည်နိုင်ဖြစ်နေတယ်ဆိုပြီးသူကသင်ပြလျှောက်ထားတော့သင်နားလည်ဒီဖြစ်စေမနားမလည်ဒီဖြစ်စေတို့ကပညာဝိဘုဒ္ဓပညာစကားမြေကိရိသမှာလွတ်မြောက်လာတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဆိုပြီးဒီလိုအမိန့်ရှိတယ်အဲ့ဒါကိုထောက်ထားပြီးတော့တချို့ကမထံဆရာကြီးကမပြောလဲသမထမလို့သဝကပါရမီညာအယမသမထမလို့ ธรรมะอัตถุปุโลวิปัตตนาตัยอัตถุยังไม่คนที่ว่าอย่างไหนเนี่ยสุบิจิโลပြောတယ်ဘုနကရေကုတ်တော်ဇာနတုတ်တံမာတော့ဘုရားရှင်ကဟာအမိရှိတယ်ပထမဘာဟံမေကွေဇာနဥပ္ပနိဒါယအာသဝနံခယံဝဒာမိဒုတိယဘာဟံမေကွေဇာနဥပ္ပနိဒါယအာသဝနံခယံဝဒာမိစသဖြင့်ဇန်သမဘတ်ရှိပါတခုခုကို วิบัตนาရဲ့အခြေပါရကဇန်အဖြစ်တမာတိထေရမိဝိပါဒနာကုက္ကမေဆိုရင်လည်းအရတ္တဘုံဘန်းကိုဆင်းရဲနိုင်ပါတယ်ဆိုပြီးတော့ဘုရားရှင်ကအတိအကျဟောထားပါတယ်ဒါဖြင့်ねဘုရားရှင်ကမှန်တာခိကမှန်တာဘုရားရှင်ကမှန်တာခိကမှန်တာဆိုတာကတော့အရှင်ပြတော်စဉ်းစားဝေဖန်ရမယ်အပိုင်းကြီးဖြစ်နေပါတယ်เนาะခုဒီတတ္တမပတိရူပကတုတ်တံကိုတပည့်တော်ဟောနေတာကဒီအပိုင်းလေးတွေကိုသဘောပေါက်စေခြင်းလို့ဟောတာပါ ဒီတော့အတိတ်ကိုလမ်းရှုတဲ့အပိုင်းမှာတပည့်တော်တို့ပါရမီမလိုဘူးဆိုပြီးတချို့ကလည်းပြောကြပြန်တော့ဒီပါရမီလိုတယ်မလိုဘူးဆိုတာကိုတက်တည်နားလည်ဈေးချင်းကရည်ဝဲချက်တစ်ခုရှိတဲ့အတွက်လက်တစ်ချောင်းကြောင့်တပည့်တော်အတိတ်ဘဝအနေဆုံး၃ဘဝ၄ဘဝ၅ဘဝစသည်ဖြင့်အရှုခိုင်းပါတယ်ပါရမီမျိုးစေ့ဘယ်ဘဝကနေစတင်ပြီးထူထောင်ခဲ့တယ်ဆိုတာသိနိုင်တဲ့ဘဝရောက်ရင်တော့တပည့်တော်များသောအဖြစ်
ဒီနေ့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 ဒ
Abada Atakadama Adiga Pata Parino, Adiga Rosa Sandata, Tawaga Barminya Ayamalo Ade, Engaya Nakugara, Adigara Kamabudo, Shije, Mebo Nibango Lola, Donga, Need Sandataga, Bimjajin. တမက်တခုလောက်တော့ရအောင်အထုတ်သွားပါလို့တပည့်တော်တို့ကတိုင်တွန်းလိုက်ရင်အရှင်ဘုရားတို့ကဘာလုပ်ပြောလဲ။သွားလေးချဲပြီးတော့တပည့်တော်ကြိုးစားပါမယ်ဆိုပြီးပြန်သွားတာပဲ။ဒါဆန္ဒပြင်းသလား။မပြင်းပါဘူး။အဲ့ဒီလိုဆန္ဒမျိုးမဟုတ်ဘူး။တကယ်တော့အယုတ်ကျွင်းစီအယုတ်ကျွင်းစီအသာအသွေးတွေအကုန်ခန်းချောင်ချင်းခန်းချောင်သွားပါစေ။ယောက်ျားတို့ရဲ့ဇွဲလုံးလဝရိယဖြစ်မယမချင်း ဒီတမက်တဘုကိုမယမချင်းငါထိုင်ရမှာဘယ်တော့မှမချတော့ဘူးဆိုတဲ့ဒီလိုဇွဲလုံးလဝရိယမျိုးကိုဗျာရှင်ကချီးမွမ်းပါတယ်နှစ်ချိတ်ပါတယ်ပြောညာပြောညာနဲ့အာထုတ်နေတဲ့ဇွဲလုံးလဝရိယမျိုးကိုဗျာရှင်ကမနှစ်ချိတ်ပါဘူးเนาะဒါကြောင့်စန္ဒတ္တကအလုံးပြင်းပြရမယ်ဒါရင်လားဆိုတော့မကတိဘူးအဓိကရကောင်းမှုကုသိုလ်ရှိရမယ် ဒီအဓိကရကောင်းမှုကုသိုလ်နဲ့ပတ်သက်ပြီးလက်ရည်တော်ဘုရားကပါရမီဒီပနီဆိုပြီးတော့ဒီပနီစာအုပ်ကျမ်းစာတစ်ခုရေးသားသွားခဲ့ပါတယ်အဲ့ဒီဒီပနီမှာဇေရောကြီးကတော့ဝိဇ္ဇာစရဏသံဘာနဂုဏ်တော်ရဲ့အဖွင့်ကိုကြည့်ပြီးတော့အဓိကရကောင်းမှုကုသိုလ်ဆိုတာကဝိဇ္ဇာမျိုးစင်းနဲ့စရဏမျိုးစင်းကိုဆိုလိုကြောင်းရှင်းပြထားပါတယ်စရဏတရားက 15ပါးဆိုလိုတာကအဲ့ဒီဂုဏ်တော်ရဲ့အဖွင့်ပါသာသနာ့ဘအယူဆရှိနေကြတဲ့ဒိဋ္ဌိတို့ဟာဝိဇ္ဇာမျိုးစေ့စရဏမျိုးစေ့ချွတ်တဲ့ခဲ့တဲ့အတွက်ကြောင့်မဉ္ဇဉ်ပုံညာနိဗ္ဗာန်ကိုရရှိကြခြင်းဖြစ်တယ်။ဘုရားရှင်ရဲ့တပည့်တော်ကတိကတော့ဝိဇ္ဇာမျိုးစေ့စရဏမျိုးစေ့ဒီနှစ်ပြည့်စုံခဲ့တဲ့အတွက်ကြောင့်မဉ္ဇဉ်ပုံညာနိဗ္ဗာန်ကိုရရှိကြခြင်းဖြစ်တယ
ဒီလာဘာဒီမောက္ခသံဃာတိလာ ဥပဒကာ ဥပဒိကာမ ခေါ်တဲ့ လူဒယကာ ဒယိကမတွေ အတွက်ကတော့ အောက်ထေဆုံး 5 ပါးတိလာ စွမ်းနိုင်ရင် 10 ပါးတိလာ စွမ်းနိုင်ရင် 10 ပါးတိလာ ယဟန်တော်မြတ် အတွက်ကတော့ ပါတိမောက္ခ သံဃာတိလာ ဝိနည်းဒေသနာတော်မှာလည်းရှိတဲ့ သိက္ခာပုဒ်တွေကို ယိုသေးစွာ အသိပိပိ လိုက်နာပြုခြင်းရမှာဖြစ်တယ် နံပါတ် 2 ကတော့ ဣန္ဒြိယ သံဃာတိလာ ဘုနကတပြီတော့ လိတ်နဲ့ မြေခွေး ဥပမာဖြင့် ဟောထားခဲ့တယ်လို့ မိမိတို့ရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လက်ခွန်နဲ့တူတဲ့ကမ္မထအာယုန်ထဲမှာမိမိတို့ရဲ့ဘာဝနာစိတ်ကိုအမြဲတမ်းသွတ်သွင်းထားရတယ်။အဲ့ဒီသွတ်သွင်းထားခဲ့ရင်ဒါတရားကြီးချုပ်ဖို့ဣန္ဒြေ၆ပါးတရားချုပ်ဖို့မှကိလေသာတွေမဝင်နိုင်အောင်ဆုတ်ပိတ်နေခြင်းပဲဖြစ်ပါတယ်။အဲ့ဒီဣန္ဒြေ၆ပါးတိလနဲ့ကင်းပြီးတော့မဉ္ဇဉ်ဘုံညာနိဗ္ဗာန်ကိုရနိုင်တယ်ဆိုတဲ
ဒီလိုလေလူနဲ့ထိုက်တန်တဲ့အတ္တမွေးဝမ်းကြောင်းစင်ကြရလူလဲလူနဲ့ထိုက်တန်တဲ့အတ္တမွေးဝမ်းကြောင်းနေရှိတယ်စင်စင်ကြဲကြဲကောင်းသောဂုံတော်ကြီးလက်လုံးချင်းဖြင့်အတ္တမွေးဝမ်းကြောင်းနေစင်ကြဲတဲ့လောကရဖြစ်အတ္တမွေးရမယ်ယဟန်မှာလည်းဘုရားရှင်ပြညာတော်မူတဲ့ဒိက္ခာပုဒ်တွေအတ္တမွေးဝမ်းကြောင်းနဲ့ဆက်ဆက်ပြီးပြညာတော်မူတဲ့ဒိက္ခာပုဒ်တွေရှိတယ်ထိုဒိက္ခာပုဒ်တ
ကျင့်ပေးတယ်ဟောကျင့်တတိပိညာပံပိညာစတယ်အခုလာဒုသနာအနိဒနာအဖို့တွေကိုတရားဓမ္မတွေကိုမပြုကောင်းပါဘူးတရားဓမ္မအကြောင်းရောက်လာပြီအာတရားဓမ္မတွေထိုင်ဖို့ဖြာခင်းပေးရတဲ့နဲ့ဘာလို့ရတဲ့နဲ့ဒါမလုပ်ကောင်းဘူးသူတို့ကတတိပိညာနဲ့ကျွေးရတဲ့နဲ့မွေးရတဲ့နဲ့ဒါမလုပ်ကောင်း အဲ့တော့တတိပိညာပံပိညာစတယ်ဒီလိုလုံငန်းရက်တွေစိတ်ကိုကျင့်ပေးရင်ဟောကျင့်စတယ်လုံငန်းရက်တွေကိုပြုလို့ရင်ဘာဖြစ်မလဲပြုလို့ချင်းကြောင့်လဲအဘတ်တဲ့
ဘုဆိုးတဲ့ပြဿနာကအဲ့ဒီဒကာဓမ္မတွေကဒီလိုဈေးကုန်ခြင်းပင်ရဟောခြင်းတတိပင်ခြင်းပန်းပင်ခြင်းစတဲ့လုံငန်းရတဲ့ကိုပြုလုပ်လိုက်တဲ့အတွက်ညီညွတ်မြန်တို့ပြီးတော့သူတို့ကလှူဒန်းပူဇော်ခဲ့ညင်သူတို့လှူတဲ့တန်ခမ်းမအဖို့သူတို့လှူတဲ့ကြောင်းမအဖို့သူတို့လှူတဲ့ဆွမ်းမအဖို့သူတို့လှူတဲ့ဆေးမအဖို့ မိမိတွေမှာအတ္တလာလို့ဆိုတော့မဟုတ်ဘူးမိမိကနေတဆင့်အချက်အချက်ရဟန်းတန်ဃာတွေကိုတဆင့်လှူလိုက်ရင်လည်းအလုံးမအဖို့မအဖို့ဆိုတာကအဲ့ဒီပစ္စည်းသုံးကံရဲ့အကုန်လုံးအဘတ်တဲ့အဘတ်တဲ့တော့သူတို့ဒီလိုကြောင်းကြီးတစ်ခုဆောက်လို့လှူတာမိအဲ့လိုလှူရလိုက်တဲ့အခါမှာဒီကြောင်းပေါ်မှာနေတဲ့ယဟန်မှန်ရင်ဘယ်ယဟန်မှဖြစ်ဖြစ်အကုန်လုံးအဘတ်တဲ့အဲ့ဒီအဘတ်တန်လည်းနဲ့တိတ်ခဲ
အဘဒလနဲ့တကယ်ရင်ငရဲ့တဲ့ဒိဋ္ဌာနှစ်မျိုးတစ်မျိုးမျိုးတော့ဘုရားတော်ရောက်ရှိမယ်ဆိုတဲ့ဒီသဘောတရားဒီသင်္ချာပြေခံရှိနေတယ်။ဒါကတရတ္တဒီပဏီဒီကတ္တရွယ်စံမျက်နှာ၄ရပဝင်းကျင်လုံးမှာဒီကံဆရာတော်ကဒီပါဠိတော်လေးကိုထည်သွင်းပြီးတော့ကိုးကားပြီးတော့ဖွင့်ဆိုထားပါတယ်။အဲ့တော့အဲ့လိုဖွင့်ဆိုလိုက်တဲ့အချိန်ကမှဒီပါဠိတော်လေးကဒီနေ့ဗိဒကသုံးပုံ ဆက်တဲ့ငဏမှုရဲ့မှာရှားပွေကြည့်တော့မတွေ့ပါဘူးသို့တော့တရတ္တဒီပဏီဒီကံဆရာတော်တို့ရဲ့လက်ထက်ကတော့ဒီပါဠိတော်လေးဟာပါဠိတော်ရှင်ရဲ့နဲ့မှာတည်ရှိနေပုံရတယ်ဒါကြောင့်သူကဒီပါဠိတော်လေးကိုကိုးကားခြင်းဖြစ်တယ်။နာယုတ်ပါဠိတော်နိတိယကိုဆရာတော်မြတ်ကသူတို့ရဲ့တန်ယုတ်ပါဠိတော်နိတိယအသည့်ဏိဒ္ဓမှာဝေဘ ဒီတွက်ကြည့်မယ်ဆိုရင်တန်ယုတ်ပါဠိတော်တစ်ခုတည်းမှာပဲပျောက်ဆုံးနေတဲ့တုတ်တံပေါင်းဒီ၄၀၀ကျော်ရှိတယ်လို့ဒီလိုဖော်ပြထားတယ်။ဒီနေ့တပည့်တော်တို့ဆက်ချက်မူတန်ယုတ်ပါဠိတော်နဲ့သီဟုံမူတန်ယုတ်ပါဠိတော်နှစ်ခုကိုရှင်းကြည့်လိုက်တဲ့အခါသီဟုံမူတန်ယုတ်ပါဠိတော်မှာတုတ်တံပေါင်း65ခုပိုနေပါတယ်။ဒါမတူညီပုံလေးတွေပျောက်ဆုံးသွားပုံလေးတွေ။ အဲ့ဒီလိုပြောဆုံးသွားတဲ့ပါဠိတော်စည်းရင်းထဲမှာမြတ်ဒီပါဠိတော်လေးရှိနေမလားလို့တပည့်တော်တို့ဘက်ကတော့တန်တရားရှိနေပါတယ်။ထင်လဲထင်နေပါတယ်။ဘာဖြစ်ကြောင့်လဲဆိုတော့ဒီနေ့ထင်ရှားရှိနေတဲ့သတ္တမုပ္ပရိပါပါဠိတော်မှာအန္တရာယိကဓမ္မအနန္တရာယိကဓမ္မဇမ္မဂုဏိပါယအန္တရာယိကဓမ္မနယောသုကတိမရောက်အောင်တတ်တတ်တဲ့ နယောသုကတိမရောက်အောင်မတတ်တတ်ဘူးလို့ဟောထားတဲ့အဘတ်တွေလည်းရှိတယ်။အနန္တရယိကဆိုတာကတော့ဇံမေဘုံနိဗ္ဗာန်ကိုရောက်အောင်မတတ်တတ်ဘူး။သေရင်လည်းနယောသုကတိမရောက်အောင်မတတ်တတ်ဘူးလို့ဟောထားတဲ့အဘတ်တွေလည်းရှိပါတယ်။အဲဒီတော့အန္တရယိကဓမ္မအနန္တရယိကဓမ္မဆိုပြီးဒီလိုနှစ်မျိုးနဲ့ဆက်အဘတ်တွေကိုခွဲရန်ချက်လိုက်တဲ့အခါမှာအန္တရယိကဓမ္မဆိုတာက အဘဒိလေလို့မင်းရင်သင်္ဆိတ်ဝိတိတ်ကန္တာတတ္တပိအဘဒိခန္ဓာဆိုပြီးအထက်ကရှင်းထားတယ်။သီလျက်နဲ့လွန်ကျူးနေတဲ့အဘခုနှစ်ပုံလုံးဒီတက္ကန္တရမက္ကန္တရဖြစ်ပါတယ်ဆိုပြီးဒီလိုရှင်းထားတယ်။သီလျက်နဲ့လွန်ကျူးတဲ့အဘတွေဆိုတာကဘုရားကဘယ်တွေဟောတယ်ဈေးကုတယ်တိတိပေးတယ်ပန်းပေးတယ်ပေးတဲ့ဘုရားဘယ်လိုဥတည်ခြင်းနဲ့ပေးလဲ ဟမ်ငပြောတိပေးရင်အုံဒီရလိမ့်မယ်လို့ညွန်လင်းချက်ရှိလားမရှိဘူးလားအဲ့ဒီတကားကတရားမှမလှူတဲ့တကားဆိုပေးပါဘာဟမ်သဘောပြောတယ်လားစဉ်းစားကြည့်ညွန်လင်းချက်ကရှိလားမရှိဘူးလားရှိနေပါတယ်ဒီလိုဟာမျိုးတွေကိုပြည့်စင်ကအမတန်ရွှေရှာဆက်ဆုပ်တယ်နောက်တစ်ခု အဲ့ဒီမှာအထက်ကရကဖွင့်ထားတာကလောကဝဇ္ဇသိက္ခာပုဒ်နဲ့ပန္နတိဝဇ္ဇသိက္ခာပုဒ်နှစ်ခုရှိပါတယ်။လောကဝဇ္ဇသိက္ခာပုဒ်ဆိုတာကဘုရားရှင်ပြညတ်တော်မူသည့်ဖြစ်စေမပြညတ်သည့်ဖြစ်စေလောကမှာပင်ကိုယ်တဘာဝအတိုင်းအပြည့်ရှိနေတဲ့သိက္ခာပုဒ်တွေကိုလောကဝဇ္ဇသိက္ခာပုဒ်လို့ခေါ်ပါတယ်နော်။ဥပမာသူ့အသက်တတ်တဲ့သူပစ္စည်းမတရားယူတဲ့သူသားများတွေဖြစ်စေတယ်။ ဘုရားကဟောဒီပြည့်စုံဟောဒီပြည့်စုံပင်ကိုယ်တဘာဝအတိုင်းလောကမှာအပြည့်ရှိနေတယ်။အပြည့်ရှိတယ်ဆိုတာကဘုရားပွင့်တဲ့အခါမှာလွန်ကျူးလဲငရဲရောက်မယ်တိရိစ္ဆာန်ပယ်လေးပုံရောက်မယ်။ဘုရားမပွင့်တဲ့အခါမှာလွန်ကျူးလဲဒီသိက္ခာပုဒ်တွေကိုလွန်ကျူးလဲငရဲရောက်မယ်ပယ်လေးပုံရောက်မှာပဲ။ဒါတဘာဝအတိုင်းအပြည့်ရှိနေတယ်။သို့တော့ဘုရားရှင်ပြညတ်တော်မူလို့အပ္
ဒီကိုယ်တော်ဘာတဲ့ရတဲ့ဒိဋ္ဌာဖို့ဒီကိုယ်တော်ဗန္ဓတိဟောစာဒိဋ္ဌာဖို့လို့ခေါ်ပါတယ်အခုလိုပေါ့ဒီဒီပေကျင်ပံပေကျင်ဘယ်နည်းဟောခြင်းဆေကူခြင်းစတဲ့လုံငယ်ရတဲ့ပြုလို့တယ်ပြုလို့လိုက်တဲ့အခါမှာဒါကအဖတ်လက်တဲ့ဒါကဒီဒါကဓမ္မဒီကပြန်ပြီးပစ္စည်းလေးပါလူကြီးဆိုရင်အဲ့ပစ္စည်းလေးပါလည်းမအဘူး၃ငယ်ရအဖတ်ထပ်တဲ့မိမိနဲ့အဖတ်တဲ့လားဆိုတော့မ
အမတ်ကုသဖို့မြန်တဲ့ကုသတဲ့ယောဂမယ်ဒါနဲ့လားဆိုတော့မဂ္ဂဒီကိုအရှင်ပြတော်အာလုံးသိတဲ့အတိုင်းပဲနော်ရဟန်းတော်များကိုအရှုံးဝေအလှမခံရဘူးဆိုပြီးမြတ်ရှင်ပြညတ်တော်ဘုရားတိခါပုဒ်တွေလည်းရှိပါတယ်တခြင်းကပေါ့နာမည်ကြောင့်ဖြစ်တဲ့ဥပဒိသမ္ပတ်တင်နေလည်းပြည့်စုံတဲ့တရားအဟောပြောလဲကောင်းတဲ့ဓမ္မဂရိကအကျော်အမောဖြစ်တဲ့အရှင်ဥပ္ပန္နန္ဒဆိုတာရှိပါတယ်တာဂိဝေမင်း
ตัวเองก็อเมรันเป็นไปได้แต่ตัวเองก็อเมรันจั่วไปตัวก็สงขัญญ์ဖြစ်ตัวเองมาสงพ้องတယ်ဒီနေ့မှာတော့အိမ်မှာအเจ้าမင်းကြီးညွတ်တဲ့သဘောတရားတွေကဖြစ်ပေါ်လာပါတယ်အเจ้าမင်းကြီးညွတ်တဲ့အတွက်တခါကလည်းအခက်အခဲရှိကြတော့ကြီးလဲကြီးညိုနေတော့ဘယ်လိုလျှောက်ရလဲအရှင်ဘုရားဒီနေ့တော့တပည့်တော်မှာအเจ้าမင်းကြီးညွတ်တဲ့ အချက်တွေကဖြစ်ပေါ်လာတဲ့အဲ့အတွက်ဆုံးကအသက်မရှိဖြစ်နေပါတယ်ဒီတော့အရှင်ဘုရားတပည့်တော်ငွေလှူလိုက်မယ်အဲ့ဒီငွေကိုယူဆောင်ပြီးအရှင်ဘုရားဆိုင်မှာသွားဖုံးမယ်ဆိုရင်ဖြစ်နေပါမလားဖြစ်နေတယ်ငွေလှူလိုက်တယ်ငွေလှူပြီးတော့အဲ့ဒီငွေနဲ့သူကဆိုင်မှာသွားပြီးတော့ဆုံးဖုံးလိုက်တယ်ဆုံးဖုံးလိုက်တဲ့အခါကျတော့ဘယ်လိုဖြစ်လာလဲဩတို့ဟာကာမဂုဏ်ခံစားနေတဲ့ပုဂ္ဂိုလ
ကျွေးငွေကိုတာရတယ်ဒီလိုဆိုရင်တို့နဲ့မထူးလဲဆိုပြီးတော့ကြည့်ရကြတယ်အဲ့ဒီကြည့်ရမှုအကြောင်းခံပြီးတော့ပြန်ရှင်ကယဟန်ညေကိုကျွေးငွေအလုံးမခံရဆိုပြီးတော့တိတ်ခါပေါ်ပြင်ကြပါတယ်ပြင်ရလိုက်တဲ့အခါကျတော့ကျွေးငွေကိုအလုံးခံရင်ဘာဖြစ်တယ်လဲဆိုတော့အဲ့ရှင်ငွေကိုအလုံးခံတဲ့လုပ်ငန်းကိုဘုန်းကြီးတို့တပည့်တော်တို့ဒီ we need เจตนาတော့ကနေတကိယပါစိတ်အဘတ်တဲ့နဲ့လို့ဒီလိုခေါ်ပါတယ်ဘုရားရှင်ကပြညာထားတယ်နေတကိယပါစိတ်ဆိုတဲ့သဘောကနေတကိယဆိုတော့ကစွန်ကြီးဝိနိကံရှိရှိတယ်အဲ့ဒီဝိနိကံဖြင့်စွန့်ပြီးတဲ့အခါမှာဒေသနာကြားရင်ဒီအဘတ်ကဆင်ကျဲတယ်မစွန့်ဘူးဒေသနာကြားတယ်ဒီအဘတ်ကမဆင်ကျဲပါဘူးအကျဉ်းရနဲ့ထောင်နဲ့တောင်းနဲ့သိမ့်နဲ့သန်းနဲ့ဂရေနဲ့ချီပြီးကြားနေတဲ့ဒီအဘတ်ကမဆင်က
ကိုယ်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 
ဒီကြောင့်ကြီးကိုစွန့်ဝမ်းမဲ့စွန့်ပြီးမှဒေသနာကျမ်းယင်ဒီအဘကစင်ကြမဲ့အဲ့ဒီကြောင့်ဘယ်လိုစွန့မလဲတချင်းကပေါ့လေခုခမိကသိဗ္ဗမထရင်သုံးသွားတော်မူတဲ့ခမိကသိဗ္ဗံဇရောကြီးဆိုတာထင်ရှားရှိပါတယ်ဝိနည်းမှာကြွန့်ကျင်လိမ္မာပြီးတော့မွန်ယဟန်တော်ဘိုင်းမှာထင်ရှားကြောကြတော်မူတဲ့ဆရာတော်ကြီးတစ်ပါးဖြစ်ပါတယ် ဒီဇာရောကြီးကိုတပီတော်ကချင်းကပြီးတော့ခုလိုကုလားတက္ကအမြဲတမ်းအဖို့တည်တည်ပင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 ်အဆက်စီးတွေဖြစ်လုပ်ငန်းရည်တွေကိုပြုလုပ်တဲ့အတွက်ဒကာဓမ္မတွေကကြီးညိုလို့ဒကာညာတော်တွေကိုလှူဒန်းပူဇော်ခဲ့တဲ့ပစ္စည်းတွေနေတက္ကိထိုက်တဲ့ပစ္စည်းဆိုတာကဘုရားကရှင်ကိုအလှူခံတဲ့ရှင်ကိုအလှူခံပြီးတော့ကိုယ်တိုင်သက်တွေဝယ်တဲ့နန်းတွေဝယ်တဲ့ဝယ်ပြီးတော့ကိုယ်တိုင်ဥစည်းပြီးတ
ဒီနေ့ကျွန်တော်တို့ဒီနေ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 
ตัวอาจารย์ပြောให้เนาะมีชุบขึ้นไปก็ได้มาผิดหรอกเนี่ยเบลุมาสัญญาองค์เปลี่ยนลงลงไม่ได้ไม่ได้เนี่ยดีเจ้ายิ่งสิเนี่ยดีเจ้าหมดตั้งแต่ยะหันตั้งยะหันตั้งอภกะได้มาดีเจ้าหมดมาเปลี่ยนลงผู้ตัวยังเปลี่ยนลงผู้ได้ยะหันก็ยังตุกฤทธิ์เบลุมาไม่อยากดูเตียอัตถุจําไม่พอนี่มาเบลุมาไม่อยากดูได้ตาตระรอไอ้ด้วยอโจมะมะไม่อยาก ဒီလိုကြောင်းမျိုးကိုသူအကြိုက်ကတော့မိရှုဖြစ်တဲ့အကောင်းနဲ့ဆိုပြီးသူကဒီလိုမရှိပါဘူး။အဲ့အောင်လို့လို့မရနိုင်ဘူး။ဒါကြောင့်တပည့်တော်ဒါလေးပြောတာကအရှင်ဖျားတို့ဒီဝိနည်းတွေကိုနားလည်ထားဖို့လိုပါတယ်။သာသနာတော်ကယုံကြည်သောကိုယ်ပိုင်စိတ်ကနေတဲ့ပုဂ္ဂိုလ်တွေကဒီဝိနည်းကိုနားလည်မှလည်းအကျိုးရှိပါတယ်။နောက်တစ်ခုသိက္ခာပုဂ္ဂိုလ်ထက်ဆင့်လာတာပေါ့။ဒီရှုမျိုးကိုအလိုမခံရဘူ
ဒီရှင်ငွေမှာဖြစ်ပေါ်လာတဲ့ယဟန်တို့နဲ့အဆက်တဲ့ပစ္စည်းကိုလူတန်းကဲမဲ့ဆိုရင်ဘုရားရှင်ခွင့်ပြုတော်မူပါဆိုပြီးသူကလျှောက်ထားတယ်။အဲ့ဒီအခါမှာဘုရားရှင်ကကမ္ဘိယကာရကဒုယလက်ဝဲမှာရှင်ငွေကိုအန်တင်းပြီးတော့ရှင်ငွေမှာဖြစ်ပေါ်လာတဲ့ယဟန်တို့နဲ့အဆက်တဲ့ပစ္စည်းကိုတော့ငါဘုရားအလူခံ 30ဘုရားအတွက်ခွင့်ပြုပါတယ်တို့တော့ရွှေငွေကိုတော့ဘယ်နည်းပရိယေနဲ့မှငါဘုရားခွင့်ပြုတော်မမူနိုင်ဘူးအကျင့်ပုဂ္ဂိုလ်အားရွှေငွေသည်အဲ့ထိုပုဂ္ဂိုလ်အားကာမဂုဏ်သည်လိအတ္တောဤအကျင့်ပုဂ္ဂိုလ်အားကာမဂုဏ်သည်အဲ့ထိုပုဂ္ဂိုလ်အားရွှေငွေသည်လိအတ္တောဤဆိုပြီးတော့ဘုရားရှင်ကရွှေငွေနဲ့ကာမဂုဏ်ကိုတန်းတူထားပြီးတော့ပြညတ်တော်မူပါတယ်မင်းတကသိခါပုဂ္ဂိုလ်ကိုခေါ်ပါတ
ကံမကုံလိုခြင်းလေလိုခြင်းနဲ့ကံမကုံမရနိုင်ဘူးလားရနိုင်ပါတယ်တချို့ဒီဆွေငွေဟာဒီနေ့ရဟန်းတော်တွေအတွက်အမတန်ကြီးမားတဲ့အန္တရာယ်ကြီးဖြစ်ပါတယ်အဲ့ဒီအန္တရာယ်ကြီးကိုအန္တရာယ်မှန်တောင်မတိဘဲနဲ့ရင်ဝယ်ပိုက်ထွေးပြီးပြုစုလုံကျွေးနေကြတာဟာဝန်နဲ့ဖို့မကောင်းဘူးလားသင်ကောင်းတယ်ဒါသန္တာတော်မှာအရှင်ပြတော်မပြည့်တဲ့နဲ့လုပ်ငန်းတွေဟာဘာတွေဆိုတာလေးကိုဒစိမ့်တွေ
ပစ္စယတန်တိတ္တတိလဆရဏတရားဆံဃာဘပြည့်အောင်လို့ပြောမှဖြစ်တယ်အချိန်ကတော့စီးတော့မယ်နော်ပစ္စယတန်တိတ္တတိလဆိုတာကတော့ဤသည့်ဇဝေအမေမေကိုမြူရဲမှန်းကြွာလက်ပါရေစင်ပြည့်ပြည့်ခြင်းငါမတော့မှာကိုဇတ်တဲ့ကိုပစ္စယကနာစင်ခြင်းပြီးသုံးဆွဲကိုခေါ်ကြထားတဲ့အတိုင်းပစ္စည်းလေးပါးကိုသုံးဆွဲတဲ့အခါမှာပစ္စယကနာညာဆင်းခြင်းပြီးတော့သုံးဆွဲပါဒါကပစ္စယတန်တိတ္တတိလပြည့်စုံပြီနောက်တစ်
အလူရှင်ကမြန်းမြန်းတော့လူကျင်တဲ့တော်တော်မိမိကလူဘဝဝုဒ္ဓကနည်းနည်းပဲရှိတယ်ဆိုရင်အလူဘဝဝုဒ္ဓရဲ့နေပါရာကိုကြည့်ပြီးတော့မိမိကနည်းနည်းပဲလူခံရပါတယ်အလူရှင်ကပစ္စည်းတွေလူဘဝဝုဒ္ဓတွေသူ့မှာအများကြီးရှိတာတော့မှန်တယ်ဒါပေမဲ့သူကနည်းနည်းပဲလူကျင်တယ်သူ့စေတနာရဲ့အတိုင်းအတာပမာဏကိုကြည့်ပြီးမိမိကနည်းနည်းပဲလူခံရတယ်လူဘဝဝုဒ္ဓပစ္စည်းတွေကလည်းအများတယ် အလူရှင်ကလည်းအများကြီးလူကျင်တယ်ဆိုရင်တော့မိမိရဲ့အတန်ပမာဏကိုကြည့်ပြီးတော့အလူခံပါမိမိကဘလောက်စမ်းရင်မြတ်တာလဲမိမိမြတ်တာရအောင်လို့ကလေးကိုတိုက်တံပြီးတော့အလူခံပါဘိုးရှင်ပြီးသုံးပြည့်တဲ့အလုပ်တွေကိုပြင်ဆင်လဲမနစ်ချိုက်ပါဘူးเนาะဒါကြောင့်သုံးခန်းတဲ့အခါမှာအတိုက်တံပမာဏလေးကိုသိဖို့မလိုဘူးလားလိုရတယ်ဒါကိုဘောဇနီဘတ်တင်ညွတ်တာကိုခေါ်ပါတယ် ဒီကျင့်ဝတ်ကလေးတွေဟာနိဗ္ဗာန်ကိုလိုလားနေတဲ့ပုဂ္ဂိုလ်တွေအတွက်ကျင့်ရမယ်ဆရဏကျင့်စင်တဲ့မှာပါဏိပါတယ်เนาะသာဂရိယာနုယောကနုနုကြံကြံရှိရမယ်ကမ္မထာအာယုန်နဲ့ပတ်သက်လို့ဆိုလိုတာကအမြင့်ဆုံးရတရားမဲ့အိစေရညံကြံနေတဲ့20လေးနာရီဇက်တဲ့တရားဘာဝနာကို ရရင်လဲရှုနေရမယ်ထိုင်ရင်လဲရှုနေရမယ်အိရင်လဲရှုနေရမယ်တွားရင်လဲရှုနေရမယ်စကားများများပြောနေတာကိုဘုရားရှင်
ไม่นี่ใช่ครับเนาะตลอดแกก็มันจะอย่าละบอกนะบาอะนี่โนจิ้นลงมาไม่พอนี่บาไม่อยากรู้ส่วนเนาะสัมมาตปฏิปทาเนี่ย60จิ้นเส้นกว่าจิ้นมาสุบิดีโลได้จ้วงท่าเลย60จิ้นเส้นสรังก็รอปฐมะ 20 นละมามาเตียกะเมียผู้ส่วนดุติยะนละจายเนาะ 4 ဒီ6လကျင့်စဉ်ကျင့်လို့မှာမအောင်မြင်ခဲ့ဘူးဆိုရင်တော့နဝမာတပရိပရာ9လကျင့်စဉ်ကိုပြောင်းပါတယ်ပထမ3လညင်3ရတရားအိပ်ဆက်ပါဇန်နဲ့အချင်းအကုန်လုံးဇက်တဲ့တရားအထုပ်ပါဒုတိယ3လညင်3ရမှာတနေ့2နိုင်လောက်ပဲအိပ်ဆက်တော့ဇန်နန်းဇက်တဲ့တရားအထုပ်တတိယ3လလောကမအိပ်နဲ့ ဇက်တဲ့24နှစ်ရည်တရားသာကျူးစွာအထုတော်ဒါကိုဇံဂရိယမျိုးကဟောခေါ်ပါတယ်เนาะသစ္စတာဆိုတာကဇံ၄ပါးနဲ့သရဂုံတရား9ပါးဖြစ်ပါတယ်သရဂုံတရား9ပါးဆိုတာကသရတတိဟိရိဩဒဗ္ဗတဏ္ဍာတရားအကောင်းရမယ်တတိတွေအကောင်းရမယ်ဟိရိမကောင်းမှုအကုသိုလ်မှစက်တရရမယ် ဟုတ်သစ္စာယုတ်တရားနတ္တရားတွေကိုတင်သည့်အနေအဖြင့်ကျင့်သည့်အနေအဖြင့်စနစ်တကျအဟုတ်တိုင်းမှန်စွာတမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်းမြတ်မောထွန်းပေါက်သိရမယ်ထိုယုတ်နာဓမ္မတခါရတရားတွေရဲ့အကြောင်းကျိုးဆက်နေမှုပရိစ္ဆာသမုပ္ပါဒ်ကိုခေါ်ဆိုအပ်တဲ့အကြောင်းတရားတွေကိုလည်းတမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ဟုတ်တိုင်းမှန်စွာကိုယ်တိုင်းမြတ်မောထွန်းပေါက်သိမြင်ရမယ်
ကိုပဲနဲ့အောင်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာအောင်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေကိုအရတ္တမစိတ်သည်အထိတိုင်းတဲ့အလွန်တို့ပေါ်အောင်ကျိုးစွာအထုတ်ခြင်းဆိုတဲ့သမ္မပဒလုံးကဝရိယနဲ့ရှိရပါပညာဝိပဿနာဉာဏ်ပညာနဲ့လည်းပြည့်စုံရမယ်ပေါင်းထိုက်တော့တရောကုန်တရားက ပထမဉာဏ်ဒုတိယဉာဏ်တတိယဉာဏ်သရုပ်ဒဉာဏ်ကလေးပါးပေါင်းလိုက်တော့သရဏတရား၁၅ပါးအဲ့ဒီသရဏတရား၁၅ပါးနဲ့ပြည့်စုံအောင်ကျင့်ရမယ်ဒါကသဘာဝကပါရမီဉာဏ်အရာမှာဒီသရဏတရား၁၅ပါးထဲမှာခေါင်းကဝိပဿနာဉာဏ်နဲ့ပါဏိပါတယ်ကိုဘက်ကဝိဇ္ဇာ၈ပါးထဲမှာလည်းဝိပဿနာဉာဏ်ပါပါတယ်ဝိဇ္ဇာ၈ပါးထဲမှာဉာဏ်ရည်ကတော့အဘိညာဉ်နဲ့အသွက်ခရဉာဏ်ကိုနှုတ်လိုက်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ဒီကနေ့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 
ကြည့်ရတယ်ဒီကောင်းတာပဲထိုင်လို့သိကောင်းတယ်တဘောမကြောက်ဘူးလားကြာသွားတယ်အဲ့ဒါလေးပဲအဲ့ဒါလောက်ခလေးကိုပဲသူကနိဂန်ဒီတနာအစိုးရစိတ်ကြကလေးကိုခေါ်ပါတယ်
ဒီတဏအစိုးရအစိတ်တိုင်းရအခုကြီးအဘိထောက်ပါမှုကိုရရှိနေတဲ့ဝိပဿနာဉာဏ်တွေကဝိပဿနာဇောစိတ်အစင်တွေကနောင်ဘဝတဲ့နတ္တဘဝကဲ့သို့သောဘဝတဲ့ဆိုတဲ့ခန္ဓာငါးပါးကိုဖြစ်စေနေတဲ့စွမ်းအားရှိတော်တယ်အဲ့ဒီလိုစွမ်းအားရှိကြလို့ဝိပဿနာဇောကဝိပဿနာကုသိုလ်ကံတွေကအကျိုးပေးခဲ့မယ်ဆိုရင်အဲ့ဒီဝိပဿနာကံဒီဆရဏမျိုးစေတဲ့မှာဝင်သွားတယ်ဝိဇ္ဇာမျိုးစေလည်းဖြစ်
ဥပမာအရိယသရောကံတူသောတာပန်ပုဂ္ဂိုလ်တူဆိုကြသောသောတာပန်အဖြစ်နဲ့ဇန်ဒီကိုလည်းမရှော့ကြအောင်အထုတ်ထားတယ်အထုတ်လိုက်တဲ့အဲ့အတွက်သူပုဂ္ဂိုလ်ဟာဒီဇန်ရဲ့ဆုံးအကြောင့်တည်သည့်အချက်မဲ့နဲ့သောတာပန်အဖြစ်နဲ့မြတ်မကြီးကိုရောက်ထားတယ်ဒီတော့မြတ်မကြီးရောက်သွားတဲ့ဒီသောတာပန်အရိယသရောကံကလူ့ဘဝမှာဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုမရှုခဲ့တာတော့မဟုတ်ဘူးရှုခဲ့တယ် ရှုခဲ့ပေမဲ့လို့သူဝိပဿနာကနေကမညာပုညာနိဗ္ဗာန်ရည်အတွက်အထောက်ပံ့ဖြစ်ဘူးမြမဘဝကိုရရှိရတာကဇန်တရားတည်းရဲ့စွမ်းအားကြောင့်သာရရှိခြင်းဖြစ်တယ်เนาะအဲ့ဒီလိုဝိပဿနာမျိုးဖြစ်ခဲ့မယ်ဆိုရင်တော့သူကဝိဇ္ဇာမျိုးစည်တဲ့မှာပဲပါတယ်စရဏမျိုးစည်တဲ့မှာမပါဘူးတဲ့ဒါကြောင့်ဒီစရဏတရား 25မျိုးစီလဲရှိရမယ်ဒီစရဏတရား25နှစ်ပါးပြည့်စုံမှဘုရားရှင်ရဲ့တပိသာဝကဒေတိမညာပုညာနိဗ္ဗာန်ကိုရရှိနိုင်ပါတယ်ဒီတော့ဒီသူတိမှာပရပိုက်ကဒီဟန္တာမထေကြီးတွေထံချင်းကပြီးလျှောက်ထားတဲ့အခါမှာယဟန္တာမထေကြီးတွေကဇန်ဒီကိုပွားများအထောက်အပံ့မပြုတော့ဘဲနဲ့သူတို့ကဒုက္ခဝိပဿကအလံ ဇန်ခန်းချုပ်နေတဲ့ဝိပဿနာတတ်တဲ့အထုတ်တဲ့သုဒ္ဓဝိပဿနာယန္တိကလမ်းကနေပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းဆင်းရဲတော့မူကြတဲ့အဲ့အတွက်သူတို့ရဲ့ပါရမီတွေကလည်းရင်းကြောင်းနေတဲ့သူတို့ကောင်းနေဖြစ်ချင်းကြောင့်အရတ္တဖို့တည်သွားကြတယ်တို့တော့သူတို့ရဲ့ထုံးကိုကြည့်ပြီးတော့အခြားအခြားသောပုဂ္ဂိုလ်တွေလည်းအလားတူပဲဇံမလိုဘူးလို့ပြောခဲ့ရင်တော့မှန်ပါမလားမှန်နိုင်ဘူးတချို့ပု
အဲ့ဒီသူတော်ကောင်းကြီးရဲ့အကြောင်းနဲ့တကွဒီဇန်ကြီးကဝိပဿနာဉာဏ်ကိုကျေးဇူးပြုဖို့အပိုင်းကိုပေါ်လွှင့်အောင်နိဗ္ဗာန်ညာကြမှာပဲဆက်လက်ပြီးတော့ဟောတော်မယ်ခုနိုင်ကစိတ်ပါနော်ဒါပေမဲ့အရှင်မြတ်တို့မျက်နှာလေးတွေပြီးတော့ကြည့်ရတာနိဗ္ဗာန်တော့သိတွေ့တော်မယ်မထင်ပါဘူးနော်ကဲဒီညာဒီမှာပဲတရားသိညာဆို